ကိုယ်ချက်ရောက်ပါစေဟုတ်ကဲ့ပါကျွန်တော်တို့တော်လှန်ရေးကကြန့်ကြန့်လာတာလည်းအများဆွရကြတော့ကိုယ်နဲ့မဆိုင်တယ်လို့မျိုးဟိုနေတဲ့သူတွေရှိတာလေမရဘူးเนาะကျွန်တော်တို့အများပြောပါတယ်ထောက်ပို့တွေပဲပြဿနာတက်တက်မတက်တက်ကျွန်တော်တို့လမ်းကြောင်းလွှမ်းနေကျွန်တော်တို့ဖယ်ထုတ်လိုက်နောက်ထပ်ကျွန်တော်တို့ကောင်းတဲ့လူဆွဲတင်ပြီးတော့ကျွန်တော်တို့တော်လှန်ရေးမှာပြည်သူအနေနဲ့ဒီထောက်ပို့ခံတာကိ
တန်းကြီးတော့လူကျင်စိတ်မရှိလို့မလူပဲနေလိုက်မယ်ဆိုရင်အဲ့တော့တဲမှာနော်အတက်ပေးပြီးတော့ပြစ်နေတဲ့တူတွေနေရာကိုခဏလေးတော့ကိုချင်းဆိုင်ဒီပေါ့ဟုတ်တယ်မလားစားဖို့တောက်ဖို့ကပြဿနာမရှိဘူးကြည်တောင်မရှိဘဲနဲ့နော်အသက်ဆုံးရှုံးသွားတဲ့ရဲဘော်တွေအများကြီးရှိခဲ့တယ်ကျွန်တော်တို့ဘက်မှာအဲ့တော့ပြည်သူတွေအနေနဲ့ထောက်ဖို့ကဏ္ဍကိုလုံးဝမရင်ရင်တော့ပါစေနဲ့လို့နော်ကျွန်တော်တို့အဖွဲ့ကိုအားပေးဖို့ကျွန်တော်ဖို့ကိုထောက်ခံဖို့ပြောနေတာမဟုတ်ဘူးနော်အဓိကကကိုမလိုအပ်ချက်တွေကိုကျွန်တော်တို့တတ်နိုင်တဲ့နေရာကနေဝန်းရံပေးကြဖို့ကူညီပေးကြဖို့ပြောတာပါဒီပေါ်မှာကျွန်တော်တို့ရဲ့လှုပ်ဆောင်ချက်တွေကိုကြည့်ပါအခုဆိုရင်ဒီကန်ဆမ်းမဲတွေကျွန်တော်လုပ်ပေးတယ်ဒါကျွန်တော်ယူနီယံပြဓာတ်အဖွဲ့နဲ့ကန်ဆမ်းမဲ3ချိန်ဖွင့်ထားတယ်3ချိန်လုံးစည်ရင်းရှင်းတန်းကိုယူနီယံပြဓာတ်ပြင်မှာတင်ပေးထားပါတယ်နော်ကျွန်တော်တို့ယူနီယံပြဓာတ်အဖွဲ့စည်ရင်းရှင်းတန်းကိုယူနီယံပြဓာတ်ပြင်မှာလှစဉ်လှတိုင်းတင်ပေးထားပါတယ်အဲ့တော့စည်ရင်းရှင်းတန်းကြည့်ပါကျွန်တော်တို့တွေဒီအများပြည်သူငွေတွေကကိုဂျိုးရှာတစုံတစ်ယောက်ကရှာနေတဲ့ဒါမှမဟုတ်တစ်ဖွဲ့လုံးရှာနေတဲ့တွေ့ရင်ဖော်ထုတ်ပါမထားပါနဲ့နော်မထားပါနဲ့အကယ်၍ကျွန်တော်တို့လောက်ရက်ဒီမှန်တယ်တော်လှန်ရေးအတွက်အကျိုးရှိတယ်ဆိုရင်တတ်နိုင်တဲ့ဘက်ကဝန်းရံပေးပါနောက်ဆုံးပြဒီတော်လှန်ရေးနဲ့ပတ်သက်တဲ့ပို့တွေ့ရင် share ပေးသွားမယ်ဒါလည်းတော်လှန်ရေးလုပ်တာပါဟုတ်တယ်မလားအဲ့တော့တထောက်တင်နေတာကဝန်းရံပေးပါအခုဒီထောက်ဖို့ကန်ဆမ်းမဲဆိုတာကိုနေ့ကပြောလို့ကိုယ်ဆေးဝါးကတော်လိုင်းစဖြစ်တဲ့ကအဲဆေးဝါးဆိုတဲ့နာမည်တစ်လုံးကိုတူရလာတာပါကြောက်လေ။ပါဇက်ပြောနဲ့ရလာတာမဟုတ်ဘူးလက်တစ်ဖက်တောင်ပေးပြီးတော့အတက်ရင်းပြီးရလာတဲ့နာမည်တစ်လုံး။အဲ့တော့ဒီလိုနာမည်တစ်လုံးကိုတူတောင်မှစူးစမ်းနိုင်နေတာကျွန်တော်တို့အနောက်ကပြည်သူတွေကဘာဖြစ်လို့မလုပ်ပေးနိုင်ရမလဲ။ဟုတ်တယ်မလား။အဲ့တော့အရှိကတိုက်မဲ့လူတွေရှိနေတွေ့ကျွန်တော်တို့ပြည်သူတွေအနောက်ကနေထောက်ဖို့ခန္ဓာမှာတာဝန်ကျေးရမယ်။နော်။အခုဒီမဲဆိုတဲ့ကိုနေ့ကကျွန်တော်ပြောလို့ပဲမဟုတ်တိုင်းနိုင်မဟုတ်ဝဆိုင်တွေပတ်သက်တရားကုံရတာပဲဗန့်ဝေတရား။ဟုတ်တယ်မလား။တစောင်းထိုးလိုက်မယ်။နော်အဲ့ဒီစောင်းမှာဟိုမှာဒီအနည်းဆုံးနှစ်တောက်ရမယ်ကျွန်တော်တို့ဟုတ်တယ်လားခွေးနှစ်ကောင်ပြည်သူဒုက္ခပေးနေခွေးနှစ်ကောင်ကိုကိုယ့်ရဲ့မဲဝယ်လိုက်တဲ့ပတ်စံကြောင့်เนาะတုတ်တည်ရှင်းလင်းလိုက်နိုင်ပြီဆိုရင်ကျွန်တော်တို့လူမျိုးအတွက်ကျွန်တော်နိုင်ငံအတွက်ဒါအောင်ဝဲတရပဲဟုတ်တယ်လားဒါကြောင့်မလို့ကိုယ်နဲ့မဆိုင်သလိုမနေကြပါနဲ့လို့တတ်နိုင်တဲ့နေရာကပါဝင်ကူညီပေးကြပါเนาะဟုတ်ကဲ့အားကြောင့်ဒါကျွန်တော်တို့ဒီမဲလေးကတော့ကျွန်တော်ရက်ရွှေ့လိုက်တာဖြစ်ပါတယ်เนาะဒီ15ရက်ဆယ်လာပိုင်းပါအမဲမမဖွင့်ပြဘူးပေါ့ဟုတ်လားနော်အဲကျွန်တော်တို့လာရ17လပိုင်းမှာတော့ကျွန်တော်ဒီအာစီနန်းတော်မှာကျွန်တော်မဲဖွင့်သွားမယ်နော်အာစီနန်းတော်မှာပဲဒါကျွန်တော်တို့လိုင်းယုံပတ္တိရဲ့စစ်ချောင်းမဲကိုကျွန်တော်ဖွင့်သွားပေးမယ်ဘယ်ခုနကျွန်တော်ပြောသလိုပေါ့ဒါကျွန်တော်တို့ယူရမ်ဒါသာမဲမဟုတ်ဘူးနော်ယူရမ်ဒါသာမဲမဟုတ်ဘူးလိုင်းယုံပတ္တိရဲ့စစ်ချောင်းမဲအဲတစ်ချိန်တော့ကျွန်တော်တို့မဘွေးကစင်ရိုက်မယ်ဇလီဖားတုံးတော်ကြထိုးမယ်လို့နော်အာဒီဘွယ်စီဝါပလော့ကျ15တိမ်းမှာဝိုင်းလုပ်ကြမယ်ဆိုပြီးတော့ဒါကျွန်တော်တို့ထိုင်းနိုင်ငံမှာရှိတဲ့အတီးတီးလဲဒါကျွန်တော်တို့ကပြောထားကြတယ်ပေါ့ဟုတ်လားနော်အဲ့ဒီကာလမှာအခုဒါကျွန်တော်တယောက်လည်းဒီခေါင်းတဲ့နေတာဖြစ်တယ်နော်အဲ့ဒါကြောင့်ဟိုဒီမဲကျွန်တော်လည်းဒီမဲကိုပဲအားထားပြီးတော့လုပ်ပေးကြတာပေါ့ဟုတ်လားနော်အခုဒီမဲတွေဟာဘယ်သူမှဝိုင်းရောက်မပေးသလိုဝိုင်းရောက်ပေးတဲ့လူတွေကလည်းအဲကျွန်တော်တို့ဒီအော်စီမမိုးနဲ့ဖြစ်တဲ့ပြဿနာမှာလဲဒါကျွန်တော်တို့တော်တော်ဘလုံးရှုပ်ထွေးနိုင်သွားတယ်ပေါ့ဟုတ်လားနော်ဘလုံးရှုပ်ထွေးနိုင်သွားတယ်ဟာနော်အဲကြောင့်အာပြီးတော့မဲအုပ်40မှအာတအုပ်ကြော်လို့ရောင်းရတာတို့ဘာလို့ဖြစ်လာလဲအဲပြီးတော့အခုမဲအလွတ်ကြီးပဲကျွန်တော်တို့အုပ်80ကြော်လောက်ရှိတယ်အာမဲသွားသိမ်းလိုက်တဲ့အချိန်ခါမှာဒီလိုမျိုးရောင်းရတာနည်းနည်းမရောင်းရတာများများလိုက်အားမကြတာလေးလက်ရှိတယ်ဒါလေးကိုကျွန်တော်တို့အကုန်လုံးရောင်းပြီးတော့မှလက်သဖြတ်ပြီးတော့မှဒီမဲကိုကျွန်တော်ဖွင့်ခြင်းလဲ။ဘာကြောင့်လဲဆိုတော့ဒီစစ်ကြောင်းအတွက်ကျွန်တော်ထိရောက်စေခြင်းလဲ။ဘာကြောင့်ထိရောက်စေခြင်းတာလဲ။တကယ်ပြည်သူအတွက်တကယ်ရွံ့ရွံ့ကြွံ့ကြွံ့အားကျိုးမှတက်နေလုံနေတဲ့ဒီလိုင်းဟိုးပဒလီရဲ့စစ်ကြောင်းစစ်ကြောင်းလဲမှာစစ်ကြောင်းနေတကယ်ပြည်သူအတွက်လုံနေတဲ့စစ်ကြောင်းနေအများကြီးရှိပါတယ်။အဒီလိုင်းဟိုးပဒလီရဲ့စစ်ကြောင်းဆိုတာလဲပြည်သူအတွက်တကယ်ရွံ့ကြွံ့လုံနေတဲ့စစ်ကြောင်းလဲမှာပါရတယ်။အဲ့ဒီပါနေတဲ့စစ်ကြောင်းဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ပြည်သူတွေအနေနဲ့လည်းထိထိရောက်ရောက်လုပ်ပေးခြင်းလေမထိရောက်ဘူးဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့
အတောင်ဝင်မကြည့်ဘူးလို့ထင်တာပေါ့နော်အဲ့ဒီကြောင့်အဲကျွန်တော်ဒီလိုလက်လွတ်စပယ်မဲဖွဲရက်မှာအဖွင့်လိုက်မယ်ကွာရသည်ဖြစ်စေမရသည်ဖြစ်စေဆိုတဲ့ပုံစံမျိုးနဲ့တော့ကျွန်တော်မလုပ်ချင်ဘူးဒါလာယုံပတလီယံဒီဘုရားစေဝါတို့စစ်ကြောင်းနေဆိုလဲအာနော်ဒါကျွန်တော်တို့အပြည်သူတွေအားကိုးရတဲ့စစ်ကြောင်းတစ်ကြောင်းဖြစ်တယ်လို့ကျွန်တော်တို့လေးစားရတဲ့ပုံစံတွေလည်းဖြစ်တယ်နော်ဒါတို့ဘက်ကအလိုချက်ရှိတာလေးတွေကိုကျွန်တော်တို့အကောင်းဆုံးလှုပ်ဆောင်ပေးခြင်းလေအဒီဆန္ဒနဲ့ဒါကုဏကျွန်တော်ကိုစီပြောသွားသလိုပေါ့ပေါ့ရင်လည်းယူမယ်မပေါ့ရင်လည်းခွဲပြဖို့ကြည်ဖို့ငါတို့ပေါ့ရင်ကန်ဆားရင်းနဲ့တော်လာမယ်တော်လာရင်းနဲ့ကန်ဆားမယ်ကွာဟဲ့လားဟေးအေးမပေါ့လိုက်တဲ့ငါမဲတဆောင်အဲ့လာယုံပတလီရဲ့စစ်ကြောင်းခွဲပြဖို့လက်နဲ့ဝယ်တဲ့နေရာမှာငါမပေါ့လိုက်တဲ့မဲတဆောင်ပါသွားတယ်လို့ပဲကျွန်တော်တို့ကသဘောထားပေးပါလို့ပြောကြရင်းနဲ့ဟာဒီမဲကိုကျွန်တော်တို့အာနော်ဝိုင်းပြီးတော့ဝယ်ရအားပေးကြပါလို့ပြောချင်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါဒီ time မှာကျွန်တော်တို့ရောက်နေတယ်တော်လိုင်းစဖြစ်ကစားအော်လှူကြတာเนาะဒီမှိုက်ထဲတဲ့အိတ်နဲ့တော့ပတ်စံကိုထည့်ရတယ်ဒါပေမဲ့တပြင်းပြင်းနဲ့တော်လိုင်းကြာလာတဲ့အချိန်မှာနေရာတိုင်းမှာပိုကျိုးရှာဓမ္မတွေပေါ်လာတယ်เนาะအဲ့တော့ဘာဖြစ်လာလဲဆိုတော့ပိုကျိုးရှာဓမ္မတွေပေါ်လာတော့တကယ်လှုပ်တဲ့လူတွေကစိတ်ပြက်လာတယ်တကယ်ကူနေလူနေတဲ့ပြည်သူတွေကလည်းစိတ်ပြက်လာတယ်အဲ့ဒီစိတ်ပြက်တဲ့အပေါ်မှာတပြင်းပြင်းနဲ့ပုံများလာတဲ့အတွက်အခုဆိုတော်လိုင်းရေးဟာအချို့တလေဆိုကိုနဲ့မဆိုင်တယ်လို့ဖြစ်နေတယ်เนาะမဆိုင်တယ်လို့နေတဲ့လူတွေအများကြီးပဲတော်လိုင်းအတွက်အလူခမ်းနေတောင်မှကိုနဲ့မဆိုင်တယ်လို့ကြော်ဝါတဲ့လူတွေအများကြီးပဲအဲ့တော့ကျွန်တော်တို့ဖြစ်နေချင်တာကလေပြည်သူတွေအနေနဲ့ကဘယ်အဖွဲ့ကြီးတကယ်အလုံးလုံးနေတယ်ဘယ်အဖွဲ့ကြီးခိုးနေတယ်အဲ့ဒါဖော်ထုတ်ရမယ့်တောင်ပြည်သူတိုင်းမှာရှိတယ်ကျွန်တော်တို့အဖွဲ့ခိုးနေတယ်ဆိုရင်ကျွန်တော်တို့ဖော်ထုတ်မထားနဲ့တော်လိုင်းလမ်းကြောင်းကအေးအကဲကျွန်တော်တို့ဒီတော်လိုင်းအတွက်တကယ်အကျိုးပြုနေတယ်ဆိုရင်လေတော်လိုင်းရေးအတွက်ကအင်လိုက်အားထည့်ဖြစ်အောင်ဝင်ရကြပါမဆိုင်ဒရုန်နေတော့ဘလုံးမမရဘူးဟုတ်တယ်မလားအခုမုံလိုက်ခတ်မှာစစ်သေးကြောင့်စခန်းကိုဝင်ပစ်သွားတာကြည့်เนาะခလေးပေါင်း12ယောက်ကျော်တည်တယ်လူပေါင်း30ကျော်တည်တယ်50ကျော်တန်ရာရတယ်အဲ့တော့ဒီတော်နိုင်ကြီးဟာဘယ်လူမျိုးဘယ်ပါတာဖြစ်ဖြစ်အကုန်လုံးနဲ့တက်ဆိုင်ရဲ့တော်နိုင်ကြီးဒီကောင်တွေကလောလောဆယ်မှာတော့ဒီဘက်အဖွဲ့ကိုတိုက်ချင်ရင်ဟိုဘက်ဖွဲ့နဲ့သူတို့ကိုကြီးညီလေးဆိုပြီးတော့စာရုပ်သွားချုပ်မယ်เนาะဟိုဘက်ဖွဲ့တိုက်ချင်ရင်ဒီဘက်ဖွဲ့နဲ့စာရုပ်လာချုပ်မယ်အဲ့ဒီအပေါ်မှာကျွန်တော်တို့တာယာစရာအကြောင်းမရှိဘူးနော်လူမျိုးတိုင်းနဲ့တက်ဆိုင်ဟုတ်တယ်မလားရခိုင်ရောပြစ်ချင်ဒီဘက်မှာ KNU တို့ KNA တို့သူပြက်နေချိုးတက်ထားမယ်အေးကရင်ရောလာပြစ်ချင်လို့ရှိရင်ဟိုဘက်မှာရခိုင်တို့ဘက်မှာပြက်ချိုးတက်ထားမယ်ဒါဒီကောင်တွေလောက်နေကြအလုပ်အဲ့တော့လက်ရှိဒီတော်လိုင်းရင်းဆိုတာလေလူမျိုးတိုင်းဘာသာတိုင်းနဲ့တက်ဆိုင်တယ်မြန်မာပြည်သားမှန်တယ်မြန်အားလုံးနဲ့တက်ဆိုင်တဲ့တော်လိုင်းရင်းနော်ကိုနဲ့မဆိုင်ဘူးနေမယ်ဆိုရင်ဒီကောင်တွေကခုနကပြောဟိုဘက်အဖွဲ့ကိုအမှတ်ချွေလိုက်ဒီဘက်အဖွဲ့ကိုအမှတ်ချွေလိုက်တဖြည်းဖြည်းနဲ့သူတို့လိုတဲ့နေရာကိုချွေပြီးတော့အလုံးစီလုံးမှုပြိုကောင်းလို့ပြီသူတို့အာဏာသူတို့ရအောင်စုပ်ကင်သွားလိုက်ဂျိမ်းနေတယ်နော်တပည့်ဟာမကြည့်နဲ့နိုင်ငံရေးငါတို့နဲ့မဆိုင်ဘူးလို့ပြောနေတဲ့သူတွေအများကြီးရှိတယ်တော်လှန်ရေးမဖြစ်ခင်ကအာဏာမတိတ်ခင်ကစံတဲ့အိတ်ကိုတုံးတောင်းပတ်ဝန်းကျင်မှာရှိတယ်အခုအာဏာသိမ်းပြီးတစ်နှစ်ကျော်နှစ်ကျော်လာတဲ့အချိန်မှာစံတဲ့အိတ်တသိန်းသားကတ်သွားပြီအဲ့တော့ငါတို့နိုင်ငံရေးနဲ့မဆိုင်ဘူးလို့ပြောတဲ့လူတွေစံတဲ့အိတ်ကိုတသိန်းနီးပါးပြေးဝဲရတာပဲနော်ငါတို့နိုင်ငံရေးရဲ့စိုင်းလို့တိုက်နေတဲ့လူတွေလည်းတသိန်းကြီးပဲပေးဝယ်ရတာပဲအဲ့တော့ကိုရှိမှာအခုဆိုရင်မြန်မာပြည်ကဘာဖြစ်သွားလဲဆိုတော့ကိုရှိမှာရှိတဲ့ပစ္စည်းတစ်ခုရဲ့တန်ဖိုးကနော်တဝက်တိတိတန်ဖိုးကျသွားတာအဲ့ဒီတန်ဖိုးကျဘုနဲ့ပြောလို့ငါနဲ့မဆိုင်ဘူးလို့ပြောတဲ့လူတွေကျတာပဲငါနဲ့ဆိုင်တယ်လို့ပြောတဲ့လူတွေကျတာပဲလူတိုင်းနဲ့တက်ဆိုင်တာဟုတ်တယ်မလားငါနဲ့မဆိုင်ဘူးနေနေဆိုတော့အေးအာနာမတိတ်ကြီးကဈေးနှုတ်ပုံဈေးနှုတ်တိုင်းမဆိုင်တဲ့ကောင်ကတက်ဈေးတစ်မျိုးရမယ်ဆိုင်တဲ့ကောင်ကဈေးတစ်မျိုးရမယ်ဆိုရင်တော့လေကိုနဲ့မဆိုင်ဘူးနေတစ်မျိုးပေါ့ဟုတ်တယ်မလားအဲ့ဒါရှင်းရှင်းလေးပဲမြန်မာတတိလုံးနဲ့တက်ဆိုင်တဲ့အရေးเนาะနောက်ပြီးတော့နောက်တစ်ခုကဒီအချိန်မှာကျွန်တော်တို့မစည်းလုံးရင်ဘယ်အချိန်မှထပ်ပြီးတော့စည်းလုံးလို့မရတော့ဟုတ်တယ်ဘယ်အချိန်မှစည်းလုံးလို့မရတော့ဒီအချိန်အဲ့ဒါကိုဒီကောင်တွေကကောင်းကောင်းသိတယ်ကျွန်တော်တို့အချင်းချင်းစည်းလုံးဝမ်းမှောက်ကြောက်တဲ့အတွက်ဇပွဲဝိုင်းပေါ်မှာအခုကျွန်တော်တို့စွန်းနေတဲ့ဇပွဲဝိုင်းမှာမဖြစ်နိုင်တဲ့ခေါင်းစဉ်တစ်ခုကိုတင်ပေးလိုက်လို့ရှိရင်ဘယ်တော့မှစည်းလုံးလို့မရတော့ဘယ်တော့မှမညီတော့ဘူးမညီတော့အချင်းချင်းထထရင်သူကအပေါ်ထိုင်ကြည့်နေတော့အဲ့ဒီအကွက်ကိုဒီကောင်တွေကကောင်းကောင်းထောင်းနေတာနော်အခုဆိုရင်ကျွန်တော်တို့ဘလောက်ထိအားသက်စရာကောင်းလဲဆိုတော့အချက်အလဲပိုင်းတိုင်းစစ်ထံတော့ထုတ်ကနေလှုပ်ဝဲညွန်ပြတာတောင်ထုတ်ပြန်လာတယ်အဲ့ဒါဘာလဲဆိုတော့ PDF တွေကိုတဲ့ကြောက်ကြမ်းနီးနဲ့အားကောင်းလာတဲ့ PDF တွေကိုကြောက်ကြမ်းနီးနဲ့ပြန်လဲတိုက်စစ်ဆင်ဖို့ဆိုတော့တချင်ရသူတို့ပြောခဲ့တယ်သေရတဲ့ကောင်ထွက်ခဲ့လို့ပြောတဲ့ကောင်တွေအခုကျတော့ကြောက်ကြမ်းနီးနဲ့ပြန်တိုက်ကြမယ်အဆင်ဖြစ်ကုန်ပြီဘလောက်ထိကျွန်တော်တို့တွေအောင်မြင်လာဆိုတော့စဉ်းစားကြည့်ဒါကအချင်းနေတဲ့ပုံမှာနှိုင်းရှင်ကြတာနော် PDF ကအပေါ်မှာကဲခေါ်နေကားလမ်းပေါ်မှာကားလမ်းမှာသွားနေခင်းစစ်နေပြီခင်းစစ်နေပြီဟိုကောင်တွေကပျောက်ကြားကြီးနဲ့ပြတ်တိုက်နေအဲ့တော့ဘာဖြစ်သွားလဲဆိုတော့
တို့ပြောတဲ့တပုံကနိုင်ငံရဲ့စစ်သားဖြစ်သွားတယ်เนาะနိုင်ငံရဲ့စစ်သားလို့နာမည်ခံထားတဲ့စစ်ကောင်စီရဲ့တပုံပြန်ဖြစ်သွားပြီလက်ရှိအချိန်မှာစစ်ကောင်စီရဲ့တပုံဘွားရောက်နေတယ်အဲ့တော့ကျွန်တော်တို့တွေမနိုင်ပြန်ပါအကြောင်းမှမရှိဘူးဒါလက်တော်လောဆယ်ဖြစ်နေတဲ့အနေအထားကိုပြောတာလက်နက်ပိုင်းကကြည့်မယ်ဆိုရင်လေခဏကပြောဆိုအာနာသိန်းသာကကျွန်တော်တို့လောက်လေးဘွားတော့မရှိဘူးဗျာခလေးတွေမှာပြေးလိုက်တွားလိုက်ကလာလက်သုံးချောင်းလေးထောင်ပြီးတော့အခုတစ်နှစ်ကျော်ကာလမှာเนาะဘလောက်ဖြစ်သွားလဲအကြည့်ဟုတ်တယ်နော်ကိုမလက်လက်ကြီးတွေနော်စိန်ပြောင်းတွေအမြောက်တွေဒီ AK47 တို့ဟာမျိုးတော့မှထုတ်လုပ်နိုင်နေပြီဟုတ်တယ်မလားအဲ့ဒါဘာမှကျွန်တော်တို့ကြောက်နေစရာမလိုဘူးအင်အားယော့နေစရာမလိုဘူးပထမဦးဆုံးတော့တူမီအဲတူမီရည်တော့မဲအောင်လာရအပိပြ PDF ကိုချိန်မုံးမယ်ဆိုပြီးတော့တခါတက်တန်းထတ်တော့ဒါတော့မောင်းပြဖြစ်တော့ဒီဘဝကတခါထောင်တာတော့မောင်းပြဖြစ်တော့ဦးမောင်းပြကနေပြီးတော့မဲအောင်လာရအခုထပ်ပြီးတော့တတထတော့ဒါအခုအထဲထဲမှာ RPG တွေတောင်ဖြစ်ကုန်ပြီလို့ PDF တွေရနော်တူမီနဲ့တောင်မှအကျတော်တို့တောထဲမှာမြင်းကျဲဖနက်စီချင်းကြလွယ်အကာထုံးပေါင်းပြီလက်တကားကားနဲ့တောင်ဒီလောက်ဖြစ်နေတယ်ဆိုရင်အခုကျွန်တော်တို့ PDF တွေမောင်းပြန်တွေကိုပိုင်ဆိုင်ထားတဲ့ PDF တွေဟာဘလောက်ထိစစ်မြေပြေမှာကျွန်တော်တို့အသာစီးရနေလဲဆိုတာကျွန်တော်တို့ပြောသလိုပေါ့ social media မှာမင်းတလဲငါတပြန်တာချပြခြင်းဆိုရင်မရောက်လိုက်အရှုံးကြီးရှုံးနေပြီစောက်ရက်ကွဲနေပြီဒါကြောင့်ပြောချင်တာအားကြောင့်ခုနကကျွန်တော်အခုဟာလာကိုစီပြောရတဲ့အတိုင်းပဲပေါ့ဟာလာနော်အကျွန်တော်ဟာမြန်မာနိုင်ငံရဲ့အရေးကျွန်တော်မြန်မာနိုင်ငံမှာဘယ်တိုင်းအသားဖြစ်ဘာလူမျိုးဖြစ်ဖြစ်ဘာဘာသာဖြစ်ဖြစ်မြန်မာနိုင်ငံမှာမွေးမြန်မာနိုင်ငံမှာကြီးမြန်မာနိုင်ငံဆန်စားပြီးကြီးလာတဲ့လူတိုင်းဒီမြန်မာနိုင်ငံရဲ့အရေးကိုစိုက်တယ်မစိုက်လို့မရဘူးမြန်မာနိုင်ငံကိုငါပိုင်တယ်ဆိုရင်မြန်မာနိုင်ငံရဲ့အရေးငါလည်းဆိုင်တယ်မဆိုင်လို့မရဘူးတော့အဲ့ဒီအတွက်ကြောင့်ဒါကျွန်တော်တို့ဒီချိန်ကာလကကျွန်တော်တို့အရန်အရေးကြီးတဲ့အချိန်ကာလဖြစ်တယ်အဲ့တော့တတောင်းတလျာနေပြီးတော့ဒါကျွန်တော်တို့ဝိုင်းဝန်းပြီးတော့အာဘယ်ရည်လားအဝိုင်းဝန်းပြီးတော့ကျွန်တော်တို့အကြိုပန်းပေးကြပါအာတော့မြန်မာနိုင်ငံမှာအခုကျွန်တော်တို့ပြည်သူတွေမာနတွေကိုခွာချเนาะထမင်းရရှားနဲ့ထမင်းစွန်အောင်စွဲပြီးတော့စီတိုးစားနေရတဲ့ဘဝတဘာဝဘေးကြောင့်ဒုက္ခရောက်ရတာတမျိုးတခါမှမကြားဘူးတဲ့ကုံစိမ့်နှုံးနေဈေးတက်လို့မြမနိုင်ကကိုလဲသမားကိုစိုက်တဲ့စဘာကိုပြန်ခိုးစားရတဲ့ခစ်ကိုเนาะတွတ်သွေးလာလို့ဟာเนาะထမင်းစွန်အောင်စွဲပြီးတော့စီတိုးစားရတဲ့ဒဲမှာခုနကျွန်တော်ကိုပြောသွားသလိုပဲနိုင်ငံရေးကိုငါနဲ့မဆိုင်လို့ဘယ်မင်းတက်တက်ကိုလုံးမကိုစားရတဲ့ဆိုတော့လူပဲဖြစ်ဖြစ်မရောက်နိုင်ကိုထောက်ခံတဲ့လူပဲဖြစ်ဖြစ်ဟာလားနေရတော့ငါဘုံမနေတာပါဆိုပြီးတော့စီမတိုးစားနဲ့ရော့စီဆိုပြီးတော့လာပေးလာပေါ့အားလုံးကဓာတ်လူညီမြကြီးပဲဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့အများတန်းပြောတယ်ဒါတောင်းဝင်ကိုစီရှိတယ်မင်း50ငါ50မင်းလည်း50ငါလည်း50ကွာရှိတယ်လို့ကရှိတယ်လို့ထောက်ပတ်မရှိတဲ့လူကရှိတယ်လို့မထောက်ပတ်နဲ့ကျွန်တော်တို့မလို့ခြင်းဘူး။ဘာကြောင့်လဲ?မရှိတဲ့လူကရှိတယ်လို့မထောက်ပတ်နဲ့တောင်ဝေကိုစီရှိတယ်။ဟာဒီနိုင်ငံရဲ့အရေးငါတို့အရေးတိုင်းပြည်အုပ်ချုပ်မဲလုတဲ့လူကောင်းမှငါတို့နည်းနည်းလေးလုပ်ပြီးများများစားရမယ်။တိုင်းပြည်အုပ်ချုပ်မဲလုတဲ့လူမကောင်းရင်များများလုပ်ပြီးမှနည်းနည်းစားရမယ်။တစ်နေ့လုပ်လို့တနက်စာမရဘူး။အဲတိုင်းပြည်အုပ်ချုပ်မဲလုတဲ့လူမကောင်းလို့ဟာနော်အဲ့ဒီတော့ဟာဒီနိုင်ငံရဲ့အရေးရာကျွန်တော်တို့ပြည်သူအလုံးရဲ့အရေးတိုင်းရင်းသားအလုံးရဲ့အရေးပဲကိုယ်နဲ့မဆိုင်သလိုဖာတိဖာသာနေလို့မရဘူးနော်အဲ့ဒီတော့ကျွန်တော်တို့မွေးထားတဲ့သားစဉ်ကြီးစားဘဝအနာဂတ်ဟာလာကျွန်တော်တို့လို့တခိုးတွေအောက်မှာမနေရရေးရတော့လူငယ်တွေတဦးတယောက်ချင်းနဲ့ဆိုင်တယ်လို့ညီမငယ်လေးတွေတဦးတယောက်ချင်းနဲ့လည်းဆိုင်တယ်ကျွန်တော်တို့ပြည်သူတွေတဦးတယောက်ချင်းနဲ့ဆိုင်နေတယ်အခုလက်ရှိကျွန်တော်တို့မဲအောင်လိုက်ဒီစပေးရှောင်းဘက်ကဒါရေရွက်ချက်ရှိရှိပြစ်သွားတာเนาะဒါအစဲလာကျွန်တော်တို့ဒီစပေးရှောင်းစခန်းတွေကိုပြစ်မယ်ပြည်သူတွေကိုပြစ်မယ်လက်နက်မရှိတဲ့ပြည်သူတွေကိုပြစ်လိုက်ရင်အဲ့လက်နက်ကိုင်အဖွဲ့စည်းတွေကပြည်သူတွေနစ်လာတယ်ပြည်သူတွေပဲခံရတယ်ဆိုပြီးတော့မှကျွန်တော်တို့ငြင်းငြင်းရေးယူကြတယ်ပြစ်ခတ်ရစေးယူကြတယ်အဒီလိုနဲ့ပဲဆက်အနာရှင်တည်မြဲလာခဲ့တာဒီချိန်မှာမရတော့ဘူးเนาะဒီချိန်မှာမရတော့ဘူးအဲ့ဒီတော့ဒါကြောင့်ပြည်သူတွေဒီချိန်မှာတဦးတယောက်ချင်းစီတောင်ဝင်ကိုစီရှိတယ်ကျွန်တော်တို့ရဲဘော်တွေဒီဟာလာသူတို့လည်းတိမ်မှာကြောက်တာပဲသူတို့ဘဝပခတ်ရှိရင်အိမ်မဲပခတ်ရှိရင်အိမ်မဲဒီနေ့မီးစိမ့်မယ်နောက်နေ့စိမ့်မယ်မှာစိမ့်ပါ
อะตรุละเต็มมาจอกละตรุละมีตาสุเดชีเดเต็มมาจอกละบ่เต็มมาเบมาจอกดันเนไอ้ถ้าเป็นแม้เตยเตยบะเสกว่าละนั่นแน่จีเว้ไปဆိုပြီးတော့ရှေ့တည်းမသွားရင်စိတ်ကောက်နေတဲ့ရဲဘော်တွေကြီးပဲကျွန်တော်ရဲဘော်တွေမှာစိတ်တက်ခွန်အားတွေရှိတယ်စိတ်တက်စစ်စင်ရေးတွေရှိတယ်ဟုတ်လားအဲ့တော့ဒီကျွန်တော်စိတ်ကောက်စီဘက်ကလို့အမိတ်ကြောင့်ကျွန်တော်လှုပ်နေရတာမရှိဘူးအမိတ်ကြောင့်လှုပ်ပြီးတော့ရှေ့တည်းရောက်ရင်ထွက်ပြေးမယ်အကြောင်း PDF တွေရှိမှလက်လက်ချမယ်ဟုတ်လားဒီလိုပဲစိတ်တက်စစ်စင်ရေးဆိုတာလည်းဘာမှမရှိဘူးအဲ့တော့ကြောင့်ကျွန်တော်တို့ဟာဒီပြည်သူတော်လှန်ရေးဒီကျွန်တော်တို့တောင်းထဲမှာရှိတဲ့ PDF ဆိုတာဒီမရောက်လိုက်ပြောသလိုဘယ်တော့မှအကြောင်းဖတ်ဖြစ်လာမှာမဟုတ်ဘူးပြည်သူကြားတဲ့အထွက်လာတဲ့ PDF တစ်ချိန်တော့ကဟိုက်ကလို့မရောက်လိုက်အာနာမသိမ့်ပါနဲ့ဆိုပြီးလက်သုံးချောင်းထောင်ပန်းကင်ပြီးတော့စာနာပြခဲ့တဲ့ပြည်သူရဲ့အသံကိုမရောက်လိုက်နားမထောင်ခဲ့လို့ဟိုက်သလိုဖြစ်တာမရောက်လိုက်နားမထောင်လို့တန်းပေါင်းများစွာရှိတဲ့ပြည်သူတွေလက်သုံးချောင်းထောင်ပြီးတော့မေအာနာသိန်းတော်လက်မခံဘူးဆိုတာကိုဆန္ဒပြခဲ့တဲ့ပြည်သူရဲ့အတန်ကိုဟဲ့တကောင်နားမထောင်မဲ့စောက်တလွဲလုပ်ခဲ့လို့ PDF ဆိုတာဖြစ်လာတာရှင်းလားဟောအဲ့တော့ဒါကျွန်တော်တို့တောထဲမှာအတပိတိုက်ပွဲဝင်တဲ့ကျွန်တော်တို့ PDF တဦးတယောက်ချင်းသည်ဟာနော်ဒါကျွန်တော်တို့ရဲဘော်တွေတံမိုးရှိတယ်မိဘပြည်သူထောက်ပတ်လာတဲ့ချွေးတဲစာ50တက်ရာတိုင်းဒီကျွန်တော်ပြောချင်တာခွေးပြစ်လို့ရတဲ့ကြည်တောက်ဖြစ်သွားနိုင်တယ်လို့ကိုတက်ကိုကိုကဝယ်လို့ရတဲ့ကြည်တောက်လည်းဖြစ်သွားနိုင်တဲ့အတွက်ကြောင့်မိဘပြည်သူတွေထောက်ပံ့လာတဲ့ချွေးတဲစာ50တရာတိုင်းကိုကျွန်တော်တို့ညီကိုတွေစစ်စစ်ပုံပုံနဲ့အကောင်းဆုံးဒါအလုပ်ဆောင်ပေးနေပါတယ်ဆိုတာကျွန်တော်တို့ပြောကြားလို့လေဟုတ်ကဲ့ဟုတ်ကဲ့နောက်ပြီးတော့ကျွန်တော်တို့တွေသူတို့ဘက် channel ကျွန်တော်တို့ဘက် channel ပြကြည့်မယ်ဆိုအခုဆိုတက်တင်ဒီစီယုံမှုပြက်ပြားလာတာမပြက်ပြားလာတာဆိုတာဒီဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့ဗိုလ်ချုပ်ရန်အောင်စိုးကိုမင်းအောင်လိုက်ချင်းချလိုက်တာအားလုံးသိပဲဖြစ်မှာပါအဲ့တော့ပြောချင်တာကဒီမိုးမြင့်ထွန်းဆိုရင်မင်းအောင်လိုက်ကိုတိုင်အာနာပေးပြီးတော့တစ်ဖက်ခုနှစ်နေရာမှာထားခဲ့တဲ့ကောင်အဲ့တော့သူ့ရဲ့လူယုံလူရင်လူယုံလူရင်တောင်မှအခြေအနေမကောင်းတော့လို့ရှိရင်တယောက်နဲ့တယောက်ကတစ္ဆာမဆောင်နိုင်ထိုးထွေးဖို့ဝင်မလဲဘူးအဲ့တော့အောက်ခြေတက်ရင်တက်ပွက်နော်ဒီဘိုလ်ကြီးတွေဘိုလ်မှုတွေအစင်လောက်အောက်ကရဲဘော်အစင်လောက်ကတော့လားတနားရဲ့မယုံကြည့်မင်းတို့ရှင်းတန်းရောက်သွားတယ်မင်းတို့တနတ်မပါဘဲနဲ့ရန်လူလိုက်လို့တနတ်ပြစ်ချပြီးထွက်ပြေးသွားကြည့်မင်းတို့စကမ်းရောက်သွားမင်းတို့ဘာလုပ်လဲနော်အဲ့ဒါပဲအဲ့ဒါဘလောက်ထိမင်းတို့ဘောထုတ်ကြိုက်ထားတယ်ဆိုတာတစ္ဆာရှိလို့မဟုတ်ဘူးကို့ဘောကောင်းလို့မဟုတ်ဘူးနော်အခုဆိုဥပိုင်ကုမ္ပဏီထောင်ထားတယ်စစ်ဘိုလ်ချုပ်တွေအတွက်ပဲအကျိုးကျေးဇူးပြုထားတာအောက်ခြေရဲဘော်တွေအတွက်ဘာဖြစ်လာလဲဥပိုင်ကဥပိုင်ကြောင့်အောက်ခြေရဲဘော်တွေပြည်လဲသွားတဲ့စုဆောင်းမိတဲ့သူရှိခဲ့တာလက်ကတည်းကဖြတ်သွားတာကဖတ်တင်နေဘာမှမသိလိုက်ရဘူးရတာ၅ပြား၁၀ပြားတကယ်ချမ်းသာတော့စစ်ဘိုလ်ချုပ်တွေအဲ့တော့အခုဆိုရင်သူတို့ဘက်အချမ်းမှလည်းတတ်သွင်းစီးလို့မှုကပြိုပြက်လာပြီမပြိုပြက်တော့ခံနိုင်တော့ဘူးအဲ့တော့မင်းအောင်လိုက်ပါလို့မလဲမင်းအောင်လိုက်လှုပ်ချင်တာလှုပ်ပြည်သူဘက်ကတော့ရင်ဆိုင်မှုအတင်ပဲအတင်ပဲဘာဖြစ်လို့ဆိုတော့တမိုင်းမှလည်းကျွန်တော်ကြီးခဲ့မယ်ဆိုရင်အခုကျွန်တော်တို့တသက်မပြောနဲ့နော်အခုကျွန်တော်တို့ဆိုရင်ဒါကျွန်တော်တို့အွယ်မပြောနဲ့ကျွန်တော်တို့အဖေအမေတွေကမှီခဲ့တဲ့အွယ်ဆာပြီးဒီနေ့ဒီအချိန်ခါထိအခု2021ຫນွေဦးတော်နိုင်ရေးလို့မျိုးအင်အားစုစည်းနိုင်မှုတမိုင်းကျွန်တော်တို့နိုင်ငံမှာရှိခဲ့ဘူးလားနော်60နှစ်အာဏာသိမ်းတဲ့တမနာကြီးအိမ်ကပဲပြစ်ခတ်မှုတွေခဏပြစ်လိုက်တယ်တနိုင်ငံတော့ပြီးသွားတယ်ထို့တဲ့နေရာကြီးဆိုအာနာသိမ်းတာမတိလိုက်ဘူးနော်အဲ့ရစတဲ့ဒီမေလို့နေဝင်းကစခဲ့တာပေါ့အာနာသိမ်းတာမတိခဲ့ပဲနဲ့တိုင်းပြည်ရဲ့အာနာကစစ်တအလောက်ကိုရောက်ခဲ့ရတယ်နော်88မှာအာနာသိမ်းတယ်ပြစ်ခတ်မှုဖြစ်တာတလားလောက်ပဲပြစ်ခတ်တာနော်ဘာမှမဖြစ်ခဲ့လိုက်ဘူးတက်တော်တွေဆိုခဏလေးဒိုရင်អော်ပြီးတော့ဘုံမောင်းဘုံမောင်းဆိုအကုန်ပြီးသွားတာပဲဟုတ်တယ်မလားအခုဒါကိုဟိုခေါင်းမရှိတဲ့တောင်းဟိုင်ရဲ့စရေးမွေးရတာဟုတ်ကြီးခင်တယ်သူအဲ့လိုမျိုးပဲဖြစ်လာမယ်ထင်ပြီးတော့အာနာသိမ့်ခဲ့တာအခုသူတို့ကိုယ်တိုင်ဝေခံနဲ့အဆင့်ရောက်လာပြီသူတို့ဒီလိုမထင်ထားခဲ့ဘူးဆိုတဲ့ဟာဖြစ်လာပြီအဲ့တော့ကျွန်တော်တို့ဒီလိုအင်အားစုစည်းမှုမျိုးစုစည်းမိပြီးတော့ဘာကြောင့်ကျွန်တော်တို့မနိုင်ရမှာမနိုင်စရာဘာကြောင့်ရှိလဲတစ်ခုပဲရှိတယ်ကျွန်တော်တို့စိတ်ပူတာလေဟဲ့ဒီတော်လိုင်းနဲ့ပတ်သက်လို့ဒီလိုမျိုးတိုင်းပြည်ပျက်စီးမှုကာလကြီးကရှည်ကြပြီးတော့တွားနေမလားနော်မင်းရောက်နိုင်ရင်အာနာမစွန့်ကိုယ့်ဘက်ကလူကြီးရဲ့ထအဲ့တော့ပြည်သူတွေနော်စကုံသိန်းတော်တွေတက်ဒုက္ခတွေရောက်ဒီစစ်ဘေးစစ်တံကိုခံပြီးတော့ကာလရှည်ကြီးစက်သွားနေမှာတခုပဲဆိုရင်ကျွန်တော်တို့မနိုင်စရာအကြောင်းရှိအဲ့တော့ခက်မှန်မြန်ပွဲသိမ်းဖို့အတွက်ကဘာလိုအပ်လဲကျွန်တော်တို့စီးလုံးညီညွတ်မှုပဲနော်အောက်မှာရှိတဲ့လက်နက်ကင်သားတဲ့အဖွဲ့တွေညီကိုစိတ်မွေးရမယ်နော်တိုင်းနာပဲဖြစ်ဖြစ်ဘာလူမျိုးဖြစ်ဖြစ်ရှင်းပြရင်တော့မြန်မာဗမာလည်းတိုင်းနာပဲတိုင်းနာဆိုတဲ့နေရာမှာအချက်ဗမာကိုထွက်တယ်တိုင်းနာမဟုတ်ထင်တယ်ဗမာနဲ့တိုင်းရင်းသားတမျိုးပဲအားလုံးကတိုင်းရင်းသားညီကိုတွေဖြစ်ခဲ့တဲ့တမိုင်းတွေကိုကျွန်တော်တို့လှန်ပြီးတော့เนาะအမုန်းတရားတွေပွားနေလို့မင်းအောင်နိုင်ရပြုံးနေလိုက်
ဟုတ်တယ်မလားအဲ့တော့ကျွန်တော်တို့လောက်ကမှဒီအချိန်မှာငါတို့ဒီဘုံရန်တူအတူတူတိုက်ကြမယ်ငါတို့စီးလုံးဝเนาะအခုဆိုရင်ဒါတတိထားကြပါလူတွေကလက်နက်လက်ထဲကြဝါလို့ရှိရင်နည်းနည်းကိုယ့်ကိုအကောင်ထင်းနေတယ်အဲ့ဒီအကျင့်စရိုက်ကကျွန်တော်စစ်ကောင်းဆောင်မှာရှိတာမဟုတ်ကျွန်တော်တို့တော်လိုင်းအင်အားစုတွေမှာလည်းထွတ်တလိအဲ့လိုဖြစ်လာတာတွေ့ဒါကအမှန်တန်တောက်ဖို့ကောင်းပါတယ်ဒါကြောင့်မလို့လက်နက်ကင်လာတယ်ခေါင်းဆောင်ပိုင်းရောက်လာလေကျွန်တော်တို့ကပို့ပြီးတော့တတိထားအလေးပဲဖြစ်ကြနော်တတိထားအလေးပဲဖြစ်ကြမယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ငါလည်းဘာတူလည်းဘာဆိုတဲ့ဟာမျိုးဖြစ်လာခဲ့မယ်ဆိုရင်ကျွန်တော်တော်နိုင်ကြီးကဘယ်တော့မှနိုင်မှာမဟုတ်ဘူးအခုတနေ့နိုင်တိုင်းစခိုင်းတိုင်းအဖွဲတွေကွဲနေတယ်နော်ဒါတွေကကျွန်တော်တို့ကောင်းတဲ့လက္ခဏာလေးမဟုတ်ဒါကြောင့်မလို့ခေါင်းဆောင်တွေအနေနဲ့ကလည်းစီးလုံးပေးကြပါကျွန်တော်အမြဲပြောလို့ပေါ့တစ်နှစ်ပဲဗျာနော်အများကြီးမဟုတ်တစ်နှစ်ပဲကျွန်တော်တို့လူစိတ်မွေးသွေးပါဒီတစ်နှစ်တော့နော်လူစိတ်မွေးလိုက်မယ်ဆိုရင်ကျွန်တော်တို့မျိုးစင်ပေါ့မျိုးရိုးစင်ဆက်အားလုံးလူလိုနေရတဲ့ဘဝရမနေနိုင်ကြဘူးလားတစ်နှစ်ပဲအများကြီးမဟုတ်နော်ကြပြောအောင်မလဲဟုတ်ကဲ့အဲဒီတော့ကြောင့်ဒါကျွန်တော်အကွာတော့ဒါအောက်ကလက်နက်ကိုင်ဖွဲ့စည်းပိုင်းဆိုင်ရာတွေကိုပြောရတယ်ကျွန်တော်ကပြောချင်တာတော့အပေါ်ကအเจ้าထောက်ဖို့ဝေသမားတွေပေါ့ဟုတ်လားနော်ကျွန်တော်အများတန်းပြောပါတယ်ဟုတ်လားအကျွန်တော်တို့88အရေးခင်းတော့လောက်ခဲတာတွေမလောက်ခဲတာတွေဒါတွေကိုပြောမနေနဲ့အချိန်ကာလနဲ့မဆိုင်ဘူးနော်အကျွန်တော်တို့ဟိုအဲ့ကျွန်တော်တို့အခုလက်ရှိအနောက်တဲ့လူငယ်လေးတွေအကျောနေရာပေးစေခြင်းတယ်အဲ့တချို့ထောက်ပို့ရေးသမားတွေလည်းအဲ့လိုပဲဟာနော်ဟာတယောက်နဲ့တယောက်အဒီလိုမျိုးမစည်းလုံးဘူးဆိုလို့ရှိရင်ကျွန်တော်တို့ဒါတွေဟာအမဲအောင်လိုက်ရဲ့ဒါပလန်လေးကိုဝင်သွားမယ်အဲ့တော့ကျွန်တော်တို့အပေါ်မှာရှိတဲ့ထောက်ပို့ရေးသမားတွေဒါကျွန်တော်တို့စကားတင်ပေါ့ဘယ်သူတွေချက်နေခဲ့မလဲဟာတကယ်လှုပ်ဆောင်တဲ့လူတွေတော့တကယ်ချက်နေခဲ့မှာပေါ့ဟုတ်လားနော်အဲ့ကြောင့်အကျောထောက်ပို့ရေးသမားတွေဒီတယောက်နဲ့တယောက်ဟာစည်းလုံးဖို့ညီညွတ်ဖို့ကျွန်တော်တို့တွေဒီခံယူချက်ချင်းလဲတူတယ်ဟုတ်လားနော်ရှောင်းလန်းနေတဲ့လမ်းချင်းလဲတူတယ်ကျွန်တော်တို့သွားနေတဲ့ပန်းတိုင်ချင်းကိုလည်းကျွန်တော်တူတယ်ဒါဆိုလို့ရှိရင်ကျွန်တော်အားလုံးကတူရမယ်ဟာနော်အဲ့မတူလို့ကွဲပြားမှုလေးတွေရှိခဲ့တယ်ဆိုရင်ကျွန်တော်တို့တယောက်နဲ့တယောက်တိုင်တိုင်မင်းမင်းစီးစီးလုံးလုံးနဲ့ကျွန်တော်ထောက်ဖို့ရေးသမားတွေသွားရမယ်နော်အဒီချိန်မှာဟာလူတိုင်းလူတိုင်းမှာအမားကြီးနဲ့အမားလေးတဲ့ဟာနော်အဲ့ဒီထောက်ဖို့ရေးသမားအမကြီးမားခဲ့တယ်ဆိုရင်တက်ပြတ်သားသားကျွန်တော်တို့ပြည်သူသားတွေကပြည်သူကပဲတက်ပြတ်သားသားဆုံးဖြတ်သွားအဲ့တချို့အမလေးတွေမှာကျွန်တော်တို့ထောက်ဖို့ရေးသမားအချင်းချင်းပဲဒါလေးတွေကိုဖြည့်ရှင်းပြီးတော့ကျွန်တော်တိုင်တိုင်မင်မင်နဲ့ဒါကျွန်တော်တို့လောက်ဆောင်သွားမှာအဓိကကကျွန်တော်တို့အပေါ်မှာရှိတဲ့ထောက်ဖို့ရေးသမားတွေအပေါ်မှာလည်းအရန်မူတည်တယ်ကျွန်တော်ပြောသလိုပဲပြည်သူကသွေးမအေးဘူးဗျသွေးမအေးဘူးဟာကျွန်တော်တို့လောက်ဆောင်မှုဘိုင်းနေလည်းပဲစိုင်တယ်လို့ဒါကျွန်တော်တို့အများအားပြောလို့ပြောတာရှိတယ်နောက်အကြောင်းအကြောအပေါ်မှာရှိတဲ့ထောက်ပို့ရေးသမားတွေလည်းအတယောက်နဲ့တယောက်တိုက်ခိုက်ချင်းအတယောက်နဲ့တယောက်မနာလိုဖြစ်ချင်းအတယောက်နဲ့တယောက်ဟာလားနော်အပြက်ကနာဒီဒီလိုမျိုးဆက်ပြီးတော့အသူတပြန်ငါတလက်ဖြစ်နေကြမယ်ဆိုရင်တော့ဒါကြောင့်လို့မဲအောင်လိုက်ရဲ့အပတ်လန်လေးကိုလည်းဝေသွားမှာပဲအဒါတွေကိုလည်းကျွန်တော်တို့ထောက်ပို့ရေးသမားတွေကိုတတိထားစေချင်တယ်ဟာလားနော်အဲတချို့ဟာလားကိုလုံးမကိုကောင်းဟာနော်အသူများမကောင်းဘူးဆိုတဲ့ဟာတွေအဲ့ဒါမျိုးတွေလည်းတွေ့နေမြင်နေရတယ်ပေါ့ဟုတ်လားနော်အခုကျွန်တော်တို့အပေါ်မှာရှိတဲ့ထောက်ပို့ရေးသမားတွေစီးလုံးပေးကြပါအတယောက်နဲ့တယောက်ဟုတ်လားကြစ်ကြစ်လစ်လစ်နဲ့ဒါကျွန်တော်တို့ဟဲ့ရေတော့ပုံအွန်လိုင်းနဲ့အထိညီကိုတွေစီးစီးလုံးလုံးနဲ့ကျွန်တော်တို့ကတော့သွားချက်လာပေါ့ဟုတ်လားနော်ဟုတ်တယ်အဓိကကတော့ကိုမိုင်ကပြောသလိုပဲဟိုစီးလုံးပေးကြပါအတ္တတွေမာနရေမထားဆိုနေမှာအဂတိတရားပေါ့နော်အဂတိတရားဆိုတဲ့နေရာကျွန်တော်ပတ်စံခိုးမှအဂတိလောက်တာပေါ့ဟုတ်တယ်မလားအခုထောက်ပို့လုံးမယ်ထင်ရှားခြင်းနဲ့ကြော်ကြားခြင်းနဲ့စိတ်နဲ့ထောက်ဖို့လုပ်တာဆိုအာအဂရီပဲအာအဂရီလုပ်တာပဲဘာလို့အဲ့တော့အဖွဲ့စည်းတစ်ခုထဲမှာလုပ်မယ်အခုကိုထောက်ဖို့လိုက်တယ်ကိုလုပ်တာနည်းနည်းပြီးလို့ရှိရင်အာနာမည်ရခြင်းနဲ့ထင်ရှားခြင်းနဲ့ကြော်ကြားခြင်းနဲ့ဒါလည်းကျွန်တော်အဂရီလုပ်တာပဲအဲ့တော့တော်လန်ရင်းမှာကျွန်တော်အဂရီလုံးဝကင်းမှရမယ်အဂရီတရားပါလာပြီဟဲ့ဆိုရင်ပြက်ဖို့လမ်းအများကြီးအဲ့တော့ရွေးကောက်ပွဲကာလမှာကျွန်တော်တို့ကကိုကျိုးအမျက်ထောက်လို့ရတယ်နော်ထင်ရှားမှုကြော်ကြားမှုငွေကြေးသုံးတရားဖြစ်ဖြစ်ရွေးကောက်ပွဲက9နှစ်တက်တန်းကျောင်းသားလည်းကျွန်တော်နောက်ထပ်9နှစ်ပြန်လိုက်လို့ရတယ်။တော်လန်ရေးကြတော့မရဘူး။ကျွန်တော်တို့ကဘာပဲလုပ်လို့ကိုလှုပ်တတ်တဲ့အလုပ်တစ်ခုတော်လန်ရေးကိုထိခိုက်ွားမလားဆိုတော့နံပါတ်1အရင်အမြဲစမ်းစစ်နေနိုင်မှလားတော်အောင်ကြမယ်။အဲ့လိုမစမ်းစစ်ဘူးဆိုရင်တော့ကျွန်တော်တို့ကလုံးဝလွဲမှားမှာပဲ။ဘာလို့ဆိုတော့အဓိကကတော့ဘူဝါဒတွေချမှတ်ထားတာအကောင်းဆုံးပဲ။အခုကျွန်တော်ယူနီယံဘရာဒါဆိုဒါစည်ရင်ရှင်းတဲ့เนาะကျွန်တော်တအူးတယောက်ချင်းဝင်ငွေရစကျွန်တော်တို့ချပြတယ်။အားလုံးပေါင်းမောင်ကျူဘလောက်မောင်နီဘလောက်ဘလောက်ရတယ်ပြီးရင်အားလုံးဘလောက်ရတယ်ဘယ်အဖွဲပြန်ချရချတဲ့အဖွဲစီးကုန်ကြစီးဒီလိုမူဝါဒကိုကျွန်တော်တို့စက်အဖွဲတီထောင်တွေကလှုပ်ထားတဲ့အတွက်အခုအချိန်ကျတော့ကျွန်တော်တို့အများကြီးတုံးဝင်သွားတယ်ဒါဘာလဲဆိုတော့
ကိုကိုမူဝါဒနဲ့ပြန်ထုတ်ထားတာအဲ့လိုမျိုးကျွန်တော်တို့ရှင်းနေမလုပ်ခဲ့ဘူးဆိုရင်ပတ်စံနေအများကြီးရလာရင်လူဆိုတာစိတ်ပြောင်းသွားမှာပဲစိတ်ပြောင်းပြီးအဲ့ဒီကကျွန်တော်တို့ခိုးမိလို့ရှိရင်ကျွန်တော်အဂတိညှိပြီအဂတိတရားနဲ့ညှိပြီဆိုရင်အခုချိန်မှာကျွန်တော်တို့တိုက်ခတ်တဲ့လူတွေအများကြီးပေါ်လာကျွန်တော်တို့အဲ့လိုမျိုးမူပေါင်းမူဝါဒနဲ့မလုပ်ထားခဲ့လို့အဂတိကိုကျွန်တော်ကျူးလွန်ထားပြီးခဲ့ရင်ကျွန်တော်တို့အပြိုပြက်သွားပြီအဲ့တော့အဓိကကပါတယ်ကျွန်တော်အဂတိကင်းဖို့အတွက်မူပေါင်းတွေမူဝါဒတွေချမှတ်ထားမယ်နောက်တစ်ခုကထောက်ဖို့တွေထောက်ဖို့ဘလောက်ပဲမကောင်းဘူးစေကျွန်တော်ပြောသလိုပဲယူနီယံဘရဒါကိုလက်စင်ကူညီနေတယ်။ဟာယူနီယံဘရဒါကခုနကပြောကိုဂျိုးရှာလာတယ်လမ်းကြောင်းတွေလွဲလာတယ်ဆိုရင်နောက်ထပ်ယူနီယံဘရဒါရဲ့ကောင်းတဲ့တစ်ဖွဲ့ရှာပြီးတော့တော်လှန်ရေးအတွက်ဝန်ရံပေးနိုင်ရမယ်။တော်လှန်ရေး9နှစ်ကြာမလား10နှစ်ကြာမလားနောက်ဆုံးများကုန်ကုန်ပြောမယ်နှစ်ပေါင်း100ကြာသွားမစေ။အရှင်းမှတိုက်နေတဲ့လူရှိနေတွေငါတို့ပြည်သူတွေအနောက်ဘက်မှာထောက်ဖို့ကြေရမယ်ဆိုတော့နော်ခံယူချက်ကိုပြည်သူတိုင်းထားတဲ့ငကန်းကမကောင်းရင်ငဆွေလာလိုက်မယ်။အဓိကပါတယ်လုံနေကြဖို့ပဲကျွန်တော်အမြဲပြောတဲ့စကားရှိပါတယ်တော်လှန်ရေးမှာအများကြီးပြောနေကြမလို့လူတိုင်းတနေရာကလုံနေရပါတယ်နောက်ဆုံးလှူလည်းမလှူနိုင်ဘူးတိုက်လည်းမတိုက်နိုင်ဘူးเนาะကိုကဘာမှမလုပ်နိုင်ဘူးဒါပေမဲ့အင်တာနက်ဖုန်းလေးတော့လူတိုင်းသုံးတယ်ဟုတ်တယ်မလားတော်လှန်ရေးနဲ့ပတ်သက်တဲ့ပို့လေးတွေ့မယ်ရှယ်ပေးဝါမယ်ရှိတ်ဝါမယ်အိမ်မှာမိသားစုမလွတ်လပ်ဘူးဆိုရင်ကိုမိုင်ငယ်ပြောသလိုပဲအကောင့်နှစ်ခုဖွင့်ထားမယ်ဗျာအကောင့်အတုတစ်ခုနဲ့အကောင့်တုဆိုတာမဟုတ်တာလို့ကိုမြောက်ပေးတာမဟုတ်တော့ဟိုဖုတ်ခွေးလေးတော့အကောင့်တုဖွင့်ပြီးတော့ပောက်ပန်း40လူများတွေလိုက်ဆွဆွဲပုတ်ခတ်ကိုပြောရမှာမဟုတ်ဘူးအကောက်တုဆိုတာကကိုယ်စစ်ခွေးတွေဖမ်းမှာဆိုလို့ပေါ်လှန်ရေးအတွက်အမှန်တရားပို့လို့ဆိုအဲ့ဒီအကောက်ကနေတင်ပေးမယ်ဒါပဲအဓိကမှာဒါလည်းတော်လှန်ရေးလုပ်နေတာပဲအဲ့တော့လူတိုင်းကကျွန်တော်တို့အဲ့ဒါလိုမျိုးလုပ်နိုင်မယ်ဆိုရင်ကျွန်တော်ပြောပါရဲဟုတ်တယ်မလား PD အဲ့ဒါမလို့လက်ရှိရှိတဲ့မြန်မာပြည်မှာတိုင်းဒေသနဲ့နိုင်ငံအဖွဲ့ရ100နီးပါးရှိတယ်နော်တကယ်တော့အဲ့ဒီအဖွဲ့100လုံးရွတ်ရွတ်ချွန်ချွန်နဲ့ဒီအချိန်မှာဝိုင်းတိုက်ကြမယ်ဆိုရင်ဘယ်ပြည်သူမှပါစရာမလိုနောက်ကပြည်သူတွေထမင်းထုတ်ပို့ရုံပဲကျင်းနဲ့စစ်ကောင်စီလဲကိုလဲတယ်ဒါတော့လေဒီခွေးတွေကကောင်းကောင်းတိတယ်စီလုံးဝမ်းမှာဆိုတယ်ထောက်ဖို့အချင်းချင်းမှာရန်တိုက်တယ်သွေးရှိုးတက်ရှိုးတယ်ဟုတ်တယ်မလားပြီးလို့ရှိရင် PD ရဲ့ဂျားမှာပကဖနဲ့ PD ကိုတိုက်တယ်ကျွန်တော်ပြောချင်တာကပကဖတွေ PDF တွေဆိုတိုင်းလဲကျွန်တော်အပြည့်အဝယုံလို့မရဘူးလုံနေလူစော်ကမဟုတ်တော့ထောက်ဖို့တွေတိုင်းလဲအပြည့်အဝယုံလို့မရဘူးဒီထဲမှာတလန်တွေပါနေမှာပဲအဓိကပါတယ်ကျွန်တော်လုံရက်ကိုကြည့်ပြီးမှလက်ခံအာကိုစီရောကိုမိုင်ကတော့တော်တယ်ဘာလို့လို့ယုံကြည်တဲ့ नो ပါ sorry အဲ့ဒါမှန်မကန်ပါဘူးကိုစီရောကိုမိုင်ကတော့လောက်ရက်တွေကိုကြည်နေတာကြာပြီဒီလူတွေလောက်ရက်မှန်တယ်ဒါကြောင့်ထောက်ခံတယ်အဲ့ဒါလို့ဖြစ်ကပါအာကိုစီရောအကျွေးမယုံနဲ့မရဘူးအကျွေးမယုံလို့မရဘူးကျွန်တော်တို့လည်းစိတ်ဖောက်ဝိုင်းဒီနေ့ကျွန်တော်ခံယူချက်ခိုင်မာပြီးခိုင်မာပေမဲ့နောက်နေ့ကြာလို့ရှိရင်ပတ်စံအများကြီးလူတွေကျွန်တော်ခိုးရင်တခိုးဖြစ်ပြောင်းမှာမယ်ဟုတ်တယ်မလားလောက်ရက်တွေကိုကြည်ပါနောက်အောက်က PDF တွေပတ်ကောက်ဖိုင်ဆိုတော့ဒါလိုပဲအာအနာလေးလူကြတဲ့အချင်းချင်းဖြစ်ကြတဲ့ဒါအချင်းချင်းပြစ်ကြတယ်အချင်းချင်းဖြစ်လာပြီဆိုတော့အဲ့ကောင်တစ္ဆောက်ပါဘူးဘလောက်ပဲခံယူချက်များလက်နဲ့ကင်ထားပြီးတော့ကင်ထားတဲ့လက်နဲ့ဒီတော်လှန်ရေးအတွက်ရည်ရွယ်ပြီးကင်ထားပြီးတော့ကိုအချင်းချင်းပြစ်ပြီဆိုတာနဲ့အဲ့ကောင်တော်လှန်ရေးကိုတစ္ဆောက်ဖောက်တာပဲဘာအကြောင်းနဲ့ပဲပြစ်ပြစ်အဲ့ဒါအမှန်ဆုံးပဲအဲ့တော့ဟိုရက်ကောင်ကကျွန်တော်တို့ဒီတက်မဟာလေးဘက်ကတယောက်ကပြောလာတယ်အကိုတို့ရဲ့မြေပြည်ကိစ္စတွေကိုကျွန်တော်တို့ကအသေးစိတ်ပိုတိတယ်ပေါ့ကောင်းပါပြီကျွန်တော်တို့ကအပေါ်မှာနေတဲ့အတွက်အသေးစိတ်အိုအစ်တီမရွေတိချင်မှတိမယ်ဒါပေမဲ့ကျွန်တော်ပြောလိုက်တယ်ရန်သူနဲ့ပေါင်းတယ်ရန်သူကိုပြစ်နေတဲ့အခွဲကိုပြန်ပြစ်ပြစ်တယ်ဆိုရင်ဒါတစ္ဆာဖောက်ဘူးအဲ့ဒီကောင်ကိုကျွန်တော်လုံးဝလက်မခံဘူးကျွန်တော်တို့တဖေတမေတဲ့မွေးတဲ့ကောင်အဲ့ဒီလောက်ရက်လောက်နေတယ်ကျွန်တော်တို့လက်မခံဘူးရန်သူနဲ့ပေါင်းရင်ဒီရန်သူပဲဘာပရိယတွေနိပရိယတွေလာမလို့နဲ့ဒီအချိန်ပရိယလောက်ကမအချိန်မဟုတ်တော့နှစ်ပေါင်း560ကျွန်တော်တို့ရမလားတော့အမျိုးသားညီညာစီရေတော့ဒေါန်းစုကြီးလောက်ခဲ့ကြပါပြီဒီအချိန်မှနိုင်ငံရဲ့ပရိယတွေမပရိယတွေမလိုတော့ဘူးဒီစင်ရလက်နက်ကန်ကြီးပြည့်ရမယ့်အချိန်ပြည့်နိုင်ပြည့်မပြည့်နိုင်ခိုင်းနေလုံနေတဲ့လူတွေပြည့်တနာမရှာနဲ့ချင်းချင်းလေးပဲကျွန်တော်တို့ကဟိုလက်နက်ကန်ကြီးနဲ့ပတ်သက်လို့ကျွန်တော်တို့တွေပြောနေတယ်ဆိုတာကအမုန်းတရားနဲ့ပုံကိုယ်ကြီးတိုက်ခိုက်နေကြတာမဟုတ်ဘူးเนาะအခါကြီးလေကိုမိုင်ကဆဲရင်ဆဲတယ်ကျွန်တော်ကဆဲရင်ဆဲတယ်ကျွန်တော်တို့ဆဲတာဒီပြောတာဒီဆေဟာလောက်တာလည်းမဟုတ်ဘူးအမုန်းတရားကြောင့်လူတွေညာလောက်တာလည်းမဟုတ်ဘူးเนาะတိုင်းပြည်အတွက်ဖြစ်စေခြင်းနဲ့ဗျာเนาะကျွန်တော်တို့ရိတ်ခတ်သွားဖို့ရင်နေဆက်တွေမှာဒီကိန်းကျွန်တော်ဆိုဒီကိန်းပြည်နယ်အများကြီးတော့ကိန်းစစ်ဘေးဒုက္ခတွေခလေးလေးတွေနှစ်ချီသွဲလောင်းနဲ့ဘဝတွေပြဲပြီးအနာဂတ်တွေပျောက်နေအဲ့ဒါတွေမြင်ကြည့်စမ်းခုနကပြောလို့ပေါ့စစ်ကောင်စီနဲ့ပေါင်းပြီးစီးပွားရေးလုပ်နေတဲ့လူတွေဘဒူတွေငသေးမိုင်းပြီးရောဆိုလူတွေအဲ့ဒီစစ်ချောင်စခန်းကနှစ်ချီသွဲလောင်းနဲ့ခလေးရကိုယ့်ရဲ့သားသမီးဖြစ်နေမယ်ဆိုရင်ဘယ်လိုခံစားရမလဲအဲ့ဒီကိုချင်းစာတရားလေးကိုလူတိုင်းထားစီခြင်းလို့ကျွန်တော်တို့ပြောတာပါကျွန်တော်တို့ထင်နဲ့မထင်ချားခြင်းကိုကြော်လဲမကြော်ချားခြင်းကိုထင်ချားခြင်းကြော်ချားခြင်းအခြားနည်းလမ်းတွေကျွန်တော်လုပ်လို့ရတယ်နော်တော့အန်ရရှိတဲ့နိုင်ငံရေးကြီးကို
ဘဝအပြည့်ခံပြီးတော့လှုပ်ပြီးတော့နာမည်ကျော်ကြားမှုတစ်ခုလောက်ကိုလှုပ်မနေဘူးဟုတ်တယ်မလားစဉ်းစားနေတဲ့နာမည်ကြီးဖို့မလို့ကိုလှုပ်တဲ့အလုပ်တွေအောင်မြင်ဖို့လို့တယ်ပေါ့ဟုတ်လားနော်အဲကြောင့်နာမည်ကြီးဘာလှုပ်လို့မရဘူးအောင်မြင်မှကျွန်တော်အလုပ်လှုပ်တဲ့အလုပ်အောင်မြင်မှကျွန်တော်ပြန်လို့ရမယ်ဒါပဲလေကျွန်တော်တော်တဲ့ကလေးတွေကျွန်တော်တို့လှုပ်တဲ့အလုပ်အောင်မြင်မှတော်တဲ့ကနေပြီးတော့ပြန်လို့ရမယ်အကျွန်တော်တို့လှုပ်တဲ့အလုပ်အောင်မြင်မှအကျွန်တော်တို့လည်းပြန်လို့ရမယ်အနာမကြီးအောင်ဘာလှုပ်လို့မရအဲ့တော့နာမည်ကြီးခြင်းကိုတတ်တတ်မလုပ်ပါနဲ့ဟာနော်ဘာလုပ်ပဲလုပ်လို့ပေါ့ကျွန်တော်အလုပ်တဲ့လုပ်ရတဲ့အချိန်မှာအလေးစားခံခြင်းကိုလုပ်တာနဲ့အလေးစားခံထိုက်အောင်လုပ်တာနဲ့မတူဘူးပေါ့ဒါကျွန်တော်ကိုပြောရတဲ့စကားလေးကျွန်တော်လုပ်တဲ့အလုပ်ရတဲ့အချိန်မှာကျွန်တော်တို့အလေးစားခံထိုက်အောင်ပဲလုပ်ကိုလုပ်တဲ့လုပ်ရတဲ့အချိန်မှာအလေးစားတဲ့လေးစားတဲ့ဆိုတဲ့အချိန်ကျွန်တော်တို့ပီတိဖြစ်လို့မရဘူးဗျကိုလုပ်တဲ့လုပ်ရတဲ့အချိန်ကိုနေ့စဉ်နဲ့ပြန်လဲထုစစ်ကြတယ်ငါအလေးစားခံခြင်းကိုတတ်တတ်လုပ်တာလားအလေးစားခံထိုက်အောင်လုပ်တာလားနာမည်ကြီးခြင်းကိုတတ်တတ်လုပ်တာလားဒီအလုပ်ကိုအောင်မြင်ခြင်းလို့အောင်မြင်အောင်လုပ်တာလားဆိုတာကိုဒါကျွန်တော်တို့ဝေဖဲပိုက်ချနိုင်ဖို့လုပ်တယ်ဟုတ်လားလေးစားပါတယ်ဆိုတဲ့စကားလေးစားခံခြင်းုံတတ်တတ်လုပ်ရင်တော့လေးစားပါတယ်ဆိုတဲ့လူများလာသမျှအပိဋိတွေများလာပေါ့အဲကျွန်တော်တို့လေးစားပါတယ်ဆိုတဲ့လူတွေရဲ့စကားကျွန်တော်တို့ကထိုက်တန်လားမထိုက်တန်လားကျွန်တော်တို့ကကျွန်တော်နေ့စဉ်နဲ့အမြကျွန်တော်ထုစစ်နေတယ်ဒါကြောင့်ကျွန်တော်လှုပ်ရတဲ့လှုပ်ရတဲ့အချိန်မှာလဲနာမည်ကြီးဖို့မလိုဘူးကျွန်တော်တို့အလုပ်ဒီအောင်မြင်ဖို့လုပ်တယ်အောင်မြင်မှကျွန်တော်တို့တော်ရမှာရှိနေတဲ့ခလေးတွေအများဆုံးကျွန်တော်တို့ပြန်ရမယ်အကျွန်တော်တို့တွေအများဆုံးကျွန်တော်မြန်မာပြည်ပြန်နိုင်တယ်ဒါပဲကျွန်တော်အခုလက်ရှိကျွန်တော်တော်ရမှာစပေးရှောင်းလေးခုနကျွန်တော်ကိုပြောသွားသလိုပဲပညာတန်ရမယ်အရွယ်တွေမိုင်းကျိုမိုင်းကြားရမ်းကျိုရမ်းကြားမြောင်းကျိုမြောင်းကြားမှာပညာမတန်ရဘဲနဲ့လူလောကတဲကိုရောက်လာခါစရှိသေးတယ်အသက်ပေးလိုက်ရတဲ့ခလေးတွေလည်းအများကြီးပဲအကျွန်တော်အသက်ကြီးရွယ်အိုတွေတရားအားဓမ္မထုတ်ရမယ်အရွယ်မှာမြောင်းညိုမြောင်းကြားရမ်းညိုရမ်းကြားမိုင်းညိုမိုင်းကြားမှာသိနေရတော့သိနေရတော့ဒါတွေကကျွန်တော်တို့ဒီလိုမျိုးတိုင်းသားလက်နက်ကင်အဖွဲ့စည်းတွေမစည်းလုံးခဲ့တာတွေလည်းပါတယ်ဟာနော်အားကြောင့်ရောဒီချိန်ကာလမှာလက်ရှိကျွန်တော်တို့အတိုက်နေတဲ့အဖွဲ့စည်းတွေကိုဘာမတိုက်တဲ့အဖွဲ့စည်းတွေရောကျွန်တော်တို့မတိုက်တဲ့အဖွဲ့စည်းတွေကိုလည်းကျွန်တော်ပြောချင်တာကျွန်တော်အများအမ်းပြောသလိုနိုင်ငံရေးကိုခုတုံးလို့တော်လန်ရေးကိုခွေးတိုးပေါက်ကဝင်လာပြီးတော့ကိုကျိုးတို့အမျက်ရှာတဲ့လက်နက်ကင်တော်လန်ရေးအောက်တန်းစားတွေတော့မဖြစ်စေခြင်းဘူးပေါ့ဟုတ်လားနော်ဒါကျွန်တော်တို့ပြည်သူတရက်လုံးကအားကိုးနေပြီးဝဲရံနေပြီးစပိုးတင်းနေပေးနေပြီးဆိုတဲ့အချိန်ကာလမှာမတိုက်ဘူးဆိုလို့ရှိရင်လက်ရှိမရောက်လိုက်ဟိုမတိုက်ဖဲနဲ့မရောက်လိုက်ချကျွေးတဲ့အယိုးခွေးကတဲ့မှာတရေတမများများနဲ့ကြိုက်နေတာကဘာကြောင့်တစ်ချိန်လုံးကလက်နက်ကင်ခဲ့တာလဲဆိုတာကိုအပြန်လေတုံးသက်ဖို့လို့တာပေါ့ကျွန်တော်တို့လူခွင့်ရေးတွေလိုချင်လို့ဓာတ်လူညီမြခွင့်လိုချင်လို့ဟုတ်လားနော်အတရားဥပဒေစိုးမိုးရေးကိုလိုချင်လို့ဆိုပြီးတော့ကျွန်တော်လက်နက်ကင်ဆွဲပြီးတော့တိုက်ခဲ့တဲ့ဖွဲ့စည်းတွေကြီးပဲဟာနော်အဒီချိန်ပြည်သူတရက်လုံးကအားကိုးနေပါပြီကုပါကဲပါလို့ပြောနေတဲ့အချိန်ကာလမှာအခုနကျွန်တော်ပြောသလိုပဲမရောက်လိုက်ခြာကျွေးတဲ့အယိုးခွေးကတဲ့မှာတရေတမ်းများများကပ်ပြည်သူဝယ်ပေးတဲ့လက်နက်ကိုဝယ်ပြည်သူခြာကျွေးတဲ့ရိတ်ခါကိုစားပြည်သူချွေးလက်စားစားပြီးတော့မှအခုကြမှာပြည်သူကိုရန်သူလိုမံပြန်ဖိနေတာ ው တော့ဒါကျွန်တော်တို့အတိတ်ပြီးတော့တဘာဝမကြဘူးလို့ထင်တယ်ဟာနော်အဲဒီတော့ကြောင့်ကျွန်တော်အခုလက်ထက်ခိုင်ဖွဲ့စည်းတွေကိုကျွန်တော်တို့ပြည်သူတွေအနေနဲ့ဟာနော်မေတ္တာရက်ခတ်လို့တာကကျွန်တော်တို့တိုင်းသားတွေလိုချင်တဲ့အရာကိုအကျုံအားကိုးပါတယ်ဟာနော်ဒါပဲကျွန်တော်တို့ပြောချင်တယ်ဟိုစကားလိုပေါ့ပြည်သူတွေအသိပညာကျွယ်ဝတဲ့နိုင်ငံမှာအစိုးရကောင်းကောင်းပိုင်ဆိုင်နေဆိုတာမကောင်းတဲ့ကောင်ပြည်သူတွေကနိုင်ငံရေးဗဟုသုတကျွယ်ဝနေမယ်ဆိုရင်မကောင်းတဲ့ကောင်တွေကိုကြိုးချတမားတွေကိုအစိုးရအဖြစ်မတင်မြှောက်ဘူးဒီကောင်တွေဘလို့ဖြုတ်ချမလဲဆိုတာကိုလည်းကြိုးပမ်းတယ်အဲ့လိုဖြစ်အောင်လည်းလုပ်တယ်အဲ့တော့အဲ့ဒီနိုင်ငံတွေမှာအစိုးရကောင်တရက်ကိုပိုင်ဆိုင်တယ်အဲ့ဒါလိုပဲကျွန်တော်တို့ကအခုတော်လှန်ရေးအတွက်ထောက်ဖို့တွေရှိတယ်ကျွန်တော်တို့အခုဆိုဒါကျွန်တော် Union Brother ရှိတာပေါ့နော်အခြားဘွဲ့တွေရှိတယ်နိုင်ငံတိုင်းမှာလည်းရှိတယ်အဲ့တော့အဲ့ဒီထောက်ပို့တွေကောင်းတယ်မကောင်းဘူးမှန်တယ်မမှန်ဘူးဆိုတာဒီတီပတ်ရောက်နေတဲ့ပြည်သူတွေရောပြည်သူမှရှိတဲ့ပြည်သူတွေရောအပေါ်မှုတည်တယ်အာဒီကောင်တွေခွင့်ခွင့်မခွင့်နေကွာပြောနေတော့ငါလည်းမဆိုင်လို့ထားလိုက်မယ်ဆိုရင်ကျွန်တော်တို့အဲ့မကောင်းတဲ့လူတွေကနေရာရလာလိမ့်မယ်အဲ့တော့နောက်ဆုံးမလူနိုင်အောင်မှစရင်ရှင်းရှင်းလေးကြည့်ပါဘယ်ဘွဲ့ကဘယ်လိုလုပ်နေတယ်တကယ်လုပ်တဲ့ဘွဲ့ဆိုရင်ဝင်းရလိုက်မယ်ခိုးနေတဲ့ကောင်ဆိုရင်အချက်လက်ရအောင်စုမယ်အဒီညမှာတခုကျွန်တော်သတိပေးချင်တာကကျွန်တော်နိုင်ငံသားတွေအများစုကတိုက်ခိုက်တာနဲ့ဝေဖန်ပုတ်ခတ်တာကိုမခွဲခြားတတ်ဘူး
ကိုထင်တာတစ်ခုနဲ့သူများကိုပြောနေတယ်ပြောလိုက်တာဝေဖန်တယ်လို့ခေါ်တယ်အဲ့ဒါဝေဖန်တာမဟုတ်ဘူးဆွတ်ဆွဲပုတ်ခတ်ပြီးတိုက်ခိုက်တာအဲ့တော့မတိုက်ခိုက်ပါနဲ့ဝေဖန်ပါဝေဖန်တယ်ဆိုတော့မင်းတို့လှုပ်နေတာတော့လွဲနေတယ်ဒီဟာဒီလိုလှုပ်လိုက်ပိုကောင်းတယ်ကွာရင်ထဲကစေတနာပါတယ်အပြုတ်သဘောဆောင်ဘာလို့ဆိုတော့စပြောတဲ့ကပိုကောင်းစေခြင်းနဲ့စိတ်နဲ့ပြောတာအဲ့ဒါဝေဖန်တာအဲ့တော့ဝေဖန်တာဒီအားလုံးအတွက်လည်းအကျိုးပြုတယ်ပြောခံတဲ့လူအတွက်လည်းအကျိုးပြုတယ်တိုင်းပြည်အတွက်လည်းအကျိုးပြုတယ်ပုတ်ခတ်တာကဘဒုတော့မှအကျိုးပြုဘူးဒါ2015နဲ့20အထိကာလမှာကြည့်ပေါ့မြန်မာပြည်မှာဆိုရင် ND ပါတီအစိုးရဖြစ်နေတယ်ဒါပေမဲ့တစ်ဖက်မှာအတိုက်အခံပါတီတို့လူများနိုင်ငံတွေခေါ်ပေမဲ့ကျွန်တော်တို့နိုင်ငံမှာအတိုက်အခံပါတီမရှိခဲ့ဘူးအတိုက်အခိုက်ပါတီပဲရှိခဲ့ ND ဘာလို့လဲကန့်ကွက်မယ်ဆိုတဲ့25ရာခိုင်နှုန်းကဏ္ဍကောင်နေနဲ့ကြံ့ဖို့ပါတီတကယ်တော့ကျွန်တော်တို့လိုချင်တာဒီတိုင်းပြည်အတွက်ကအတိုက်အခံလိုချင်တာဒါပေမဲ့မရှိခဲ့ဘူးအဲ့ဒီသဘောတရားပဲကျွန်တော်ပြည်သူတွေမှာလည်းခင်ဗျားပြောထောက်ဖို့နေနဲ့ပတ်သက်လို့စီစစ်ပါတည်တည်ချာချာစုဆောင်အချက်လက်တွေကျွန်တော်တို့လည်းမယုံနဲ့ကျွန်တော်ခဏခဏပြောတယ်တည်တည်ချာချာစုဆောင်အချက်လက်ပိုင်ပြီဆိုရင်ဒီကောင်တကယ်မှားနေပြီဆိုရင်စော်ပလိုက်အဲ့လိုမဟုတ်ဘဲနဲ့အာပါဇက်ကဟိုကောင်ကဘလို့ခိုးတာဒီကောင်ကဘလို့ခိုးတော့ရှောက်ပြောတော့တကယ်မသွေးသောနိုင်တဲ့ပြည်သူတယောက်နေနဲ့အဲ့ဒီစကားကိုကြားဝိုင်းဝေဝါးဝါဝေဝါးပြီးမထည့်ပဲနေလိုက်ရင်တော်လှန်ရေးအတွက်ပဲမင့်တာအဲ့တော့တဖြည်းဖြည်းနဲ့အဲ့လိုမျိုးဝေဝါးတဲ့သူတွေများလာရင်တော်လှန်ရေးကြီးကအင်အားဆုတ်တဲ့ဆုတ်လာလို့ရှိရင်တိုင်းပြည်အတွက်ပဲနင့်တာမယ်ဒါကြောင့်မလို့တော့ဝေဖန်ပါအပြုတ်တော့ဆောင်ပြီးတော့ထွက်တဲ့ဖက်ဝေဖန်ကြပါမတိုက်ခိုက်ကြပါနဲ့ဟုတ်တယ်မလားနောက်ပြီးတော့ဟိုကဒီလက်နက်ကင်တွေဂျာထဲမှာအခုဆိုပို့ဆိုးတယ်ဟို PDF တွေနဲ့ပကဖတွေမတက်နော်ပကဖတွေနဲ့အာဟိုဘက်နဲ့မတက်ဆိုတော့အဲ့ဒါကအဲ့ဒီလူတွေကိုကျွန်တော်ပြောလိုက်တယ်ဦးတီကျပျောက်နေတဲ့လူတွေမင်းဘာကြောင့်တော်လှန်ရေးတွေကိုပါဝင်လာတာလဲနေရာလိုချင်လို့လားယာဓုလိုချင်လို့လားအချိန်အဝါလိုချင်လို့လားဒါမှမဟုတ်ဟဲ့ဒီမင်းအောင်နိုင်အာနာသိန်းတော်လက်မခံမဲနဲ့ဒီအာနာဒီစနစ်ကြီးကိုပြုတ်ပြစေခြင်းလို့လားကိုယ့်ကိုမေးရမယ်လေကျွန်တော်တို့ကြုံတာပေါ့ကျွန်တော်တို့အခုဒီထပ်ဖို့လောကမှာအားကြီးတယောက်တယောက်ဒေါ်လာထွက်စရာလေဒါပေမဲ့ဘာပဲဖြစ်ကဖြစ်ခဲ့ကျွန်တော်ဆိုရင်လိုက်ထောင်ပြီးတော့ဆဲတာတော့မှပြန်မပြောဘူးဘာကြောက်လဲဆိုတော့အဲ့ဒါလို့ပြန်ပြောနေပြည်သူတွေအာရုံကတစ်ဖက်ရောက်သွားမယ်တော်လှန်ရေးအတွက်အရှိန်အဟုန်တွေညော့သွားမယ်ငါလောက်နေတာဒီငါနာမည်ကြီးရင်တော့ပေါ့ငါတော်လှန်ရေးအောင်မြင်ခြင်းနဲ့စိတ်နဲ့အဲ့တော့တော်လိုင်းရို့ထိကြိုက်ဝမ်းမဲ့အရာမှန်တယ်မြတ်ကိုအပိုးချိုးတင်ထိုးပေးရလိုက်တာကိုကိုဟုတ်တယ်မလားအတ္တတွေထားလို့မရမာနတွေထားလို့မရအဲ့လိုမဟုတ်ဘဲနဲ့အဲဖြစ်တာနည်းနည်းပြီးလို့ရှိရင် line ပေါ်မှာလူမတိတိအောင်လို့အာပွဲရှာပွဲရှာပြီးတော့ခါတဲ့ပြဿနာဖြစ်အောင်လို့အဲ့ဒါတွေကဒါရန်သူထဲ့တော့ကြောက်ဖို့ကောင်းနေတယ်အဲ့ဒီလူမျိုးတွေကဒါတကယ်ကိုတော်လိုင်းရို့ဖြစ်စည်းတဲ့လောက်ရက်တွေအဲ့လိုလောက်ရက်မျိုးတွေကိုကျွန်တော်တို့လုပ်တယ်လက်မခံပါနဲ့နော်အခြားလူတွေလုပ်နေတယ်လုံးဝလက်မခံပါနဲ့ဒါတကယ်ပဲကျွန်တော်တို့အချိန်မရှိတော့ဘူးနော်မယုံမရှိနဲ့ဒီတစ်ခါလာကျွန်တော်တို့မပြောကောင်းမဆိုကောင်းเนาะဟိုမင်းအောင်နိုင်ဘက်ကလာအာသာဝါကြီးမင်းအောင်နိုင်တဲ့အာနာဆုတ်ပြန်လို့ရဝါကြီးမြန်မာပြည်လေးမပူနဲ့အခုလာအိုကြီးလိုက်ကမ္ဘောဒီးယားကြီးလိုက်เนาะအနောက်မှာဟိုဘင်္ဂလားဒေ့ဟိုနေဘာပဲနိုင်ငံလဲတီးလင်္ကာကြီးလိုက်เนาะကုန်းနေပြီကုန်းနေပြီအာဖရိကတိုင်းမှာကြီးလိုက်တရုတ်တွေပြိုထားတာမြန်မာပြည်လားကုန်ရတဲ့၅နှစ်မှာအန်ဒီအစိုးရခဏဝင်ခဲ့ရလို့အဲ့လောက်ကြံနေတာเนาะနေဆက်စီယိုတွေဝင်လူကာရာတွေကန့်ကွက်ခဲ့တယ်ကဘာနဲ့ချီပြီးကန့်ကွက်ခဲ့တာเนาะဒါတွေကကျွန်တော်တို့အခုလိုဟာမျိုးပြည်သူအစိုးရတွေကထပ်မဲ့အန်ဒီကိုကောင်းတယ်ပြောမှမဟုတ်เนาะပြည်သူအစိုးရဆိုတာပြည်သူရွေးချယ်တင်မြှောက်တဲ့အစိုးရကိုပြောတာအဲ့လိုပြည်သူရွေးချယ်တင်မြှောက်တဲ့အစိုးရတွေကထပ်မတ်တက်နိုင်မဲ့ဒီစစ်ခွေးချုပ်တွေအုပ်ချုပ်မယ်ဆိုရင်ဒါမပူနဲ့နောက်ထပ်10နှစ်မကြာဘူးမြန်မာပြည်မြေပုံတချမ်းလေမိတ်အင်ချိုင်းနာဆိုပြီးတော့ကုန်ပစ္စည်းထုတ်လာတယ်ဂျိမ်းနေတယ်ဟုတ်တယ်မလားအဲ့တော့ဒီတော်လိုင်းရင်းမှာလည်းတချို့တွေကဝါဒဖြန့်တာရှိတယ်အားတဲ့ဟို NUG ကအုပ်ချုပ်သွားမှာလို့ NUG က NLD ပြတ်လုံနေတာလို့ကျွန်တော်ပြောမယ်ကျွန်တော်တို့အခုတွားနေတာဘယ်ဟိုတွားနေတာဖက်ဒရယ်ဒီမိုကရေစီတွားနေတာလေတော်လိုင်းအောင်မြင်ဝိုင်းဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်ဆောက်မှာလေအဲ့တော့ဘာလောက်ကမယ်ရွေးကောက်ပွဲလာမှာ NUG အုပ်ချုပ်ပါမှာမဟုတ်ဘူးတော်လိုင်းရင်းဒီနေ့ပြီဒီနေ့ရွေးကောက်ပွဲကျင်းပရင် NUG ကြောင်းတော့ပျောက်ပြီး NUG မရှိတော့ဘူး NUG ကလက်ရှိတော်လိုင်းရင်းကာလမှာဦးဆောင်တဲ့အစိုးရတရက်နေနဲ့မတူပါဝင်ခွင့်ရှိတာသူတိုင်းပြည်အုပ်ချုပ်ဖို့မရှိဘူးအာနာတော်လိုင်းပြီးတာနဲ့ရွေးကောက်ပွဲကျင်းပရမယ်အဲ့ဒီရွေးကောက်ပွဲမှာပြည်သူလက်ခံတဲ့အဖွဲ့ကတက်ပြီးတော့အုပ်ချုပ်လိုက်ဒါပဲအဲ့ဒီအဖွဲ့ကတော့တသက်လုံးအုပ်ချုပ်မှာလား sorry ပါရွေးကောက်ပွဲကာလဆိုတဲ့အတိုင်း၄နှစ်ဖြစ်ဖြစ်မဖြစ်၅နှစ်ပဲအဲ့တော့ကျွန်တော်တို့ဘာအောင်ကြောက်စရာအကြောင်းရှိတယ်ဘယ်လူမျိုးဘယ်ဘာသာတော့မှမဟုတ်ဘူးအဲ့ဒီမှာစစ်ဦးစီးချုပ်နဲ့ပတ်သက်လို့လားဗိုလ်ချုပ်ဝန်မော်လည်းဖြစ်လို့ရတယ်နော်ဗိုလ်ချုပ်ထွန်းမြတ်နိုင်လည်းဖြစ်လို့ရတယ်ဟုတ်တယ်မလားဗိုလ်ချုပ်အဖိုးနယ်ရမ်းမြတ်လည်းဖြစ်လို့ရတယ်ဘလူဖြစ်မြတ်ဗိုလ်ချုပ်ငကားလည်းဖြစ်လို့ရတယ်ပြည်သူလက်ခံတဲ့အရေးချင်းရှိလို့ရှိရင်နေရာတစ်ခုကတိုင်းပြည်အတွက်ဥစားဝင်ရမှာပဲဒါပဲကျွန်တော်တို့လိုချင်တာအဲ့ဒီစနစ်ဒါကို
မလို့ချင်တဲ့လူဘာကြောင့်မလို့ချင်တာလဲရှင်းရှင်းလေးပဲအဲ့တော့ရန်သူကိုဝမ်းပြီးတော့တိုက်ကြမလားရန်သူကအမှက်ချွေတာကိုခံကြမလားကိုယ့်ကိုအေးစေးစဉ်းစားကြည့်ကိုယ့်အချင်းချင်းကဘယ်လောက်ပဲ level ထနေနေပြီးလို့ရှင်ရော့ရှိတဲ့မဟုတ်မင်းတဝက်ငါတဝက်စားလို့ညှ့လို့ရတယ်အဲ့လိုမဟုတ်ဘဲနဲ့နော်ရန်သူကိုအရှိမချပြီးတော့ကိုယ့်အချင်းချင်းတတ်နေကြမယ်ဆိုရင်တော့အဲ့ဒီရန်သူကနှစ်ယောက်လုံးကိုကောက်ပြီးတော့စားသွားမှာကျင်းနေတယ်ဒါကျွန်တော်တို့ဟိုပြောသလိုတချို့တရားပြောရင်မင်းတို့ကဒီချိန်ကျမှဗတော်လှန်ရေးကိုစိတ်ဝင်စားလာတာရှိသေးတယ်ကျွန်တော်ပြောတာရှင်းရှင်းလေးကို့အတွက်ပဲကို့လောက်ကြနော်ကရင်ပြည်နယ်မလားကရင်ကိုချစ်တယ်မလားကရင်လူမျိုးစုံကရင်ပြည်နယ်လွတ်မြောက်ရေးအတွက်အခုချိန်လောက်အကောင်းဆုံးချိန်ပဲနော်ရခိုင်ပြည်နယ်လွတ်မြောက်ရေးအတွက်အခုချိန်လောက်ဗမာပြည်နယ်လွတ်မြောက်ရေးအတွက်စကိုင်းမှာနေတဲ့ကောင်ကစကိုင်းတိုင်းလွတ်မြောက်ရေးအတွက်လောက်မွန်ပြည်နယ်မှာနေတဲ့သူကမွန်ပြည်နယ်လွတ်မြောက်ရေးအတွက်လောက်ကို့ဒေတာလွတ်မြောက်ရေးအတွက်တာလောက်ဘယ်လူမျိုးစုံမှကောင်းတဲ့ထက်ကြမလို့အခုချိန်မှာတိုက်ရင်နိုင်ပြီခွေးအာယုံနိုင်နေတယ်နော်အင်အားယော့နေတယ်นครลงอ่ะตะพั่วตะพั่วไต่เนี่ยอะกูจะตะไหนงานต้องท่าไต่จ้ะเปียอะกูเฉยวายไต่อยู่ดิกองนี่ชอบอีลุกๆยะดิเลยบลุตั่วมาลุกซะหมอกูตั่วกูลุกนี่ล่ะเนาะเบลูမျိုးตั่วมาลุกซะหมอชั่วยะตั่วอันนี้ตั่วตุบาบะมาริตั่วตุปอกมัน40สกาดิติญญะไม่ชื่อสกาดิหอดมั้ยล่ะอะเนาะกูตั่วกูลุกกะแม้ปวยมามาลุกหน่ายเลยท้ายนี่อะเป็ดไม่ชื่อดิอูดาใบแม้ยันดูเนี่ยတော့မပေါင်းแน่เนาะยันดูเนี่ยป้องอีเนาะตอหลั้นနေတဲ့ดูดิก็ลักษณะมาหมดตาชิชิเล่เว้ยตะบ้อตะบ่าวอ่ะเว้ยอะแล้วตะชั่วตะยาပြောว่ามิ้นรู้อ่ะบายันดูเนี่ยโหอเมียนไม่ดูยันดูโดตัดหมัดตาโหลอเมียนไม่ดูยုံเนี่ยยันดูโดไม่ตัดหมัดป่าวตัดหมัดแต่ดูโหเลยเราก็เล่นไม่คันอูยันดูเนี่ยป้องมายันดูผิดอ่ะจั่งขันยิปาร์ตี้วินขึ้นนี่โหลบลูอ่ะลําตัดโหเอ้ดังแม้ไอ้จั่งขันยิปาร์ตี้วินอ่ะสิดคุยเนี่ยป้องพี่แล้วยัวแท้มาบลูดิตอไลน์หลุดเลยโหลอาตั้วฉ่องเนาะช็อตกันที่มาอ๋อชิชิเล่เว้ยหาอยู่ดาอเมียนไม่ดูโดยันดูผิดตาหมออูยันดูเนี่ยป้องโดยันดูผิดตาหอดมั้ยล่ะอะแล้วตอไลน์ยิมาลุ่นไหนยิလို့အကဲတော်လိုင်းရေးကိုလည်းမကြိုက်ဘူးတော်လိုင်းလုပ်နေလူပုံကိုခံစားရဲ့မကြိုက်ဘူးရှိတယ်မကြိုက်ဘူးဆိုကိုယ့်ကိုလွတ်ကင်းနေရန်သူနဲ့တော့သွားမပေါင်းနဲ့ရန်သူနဲ့ပေါင်းရင်တော့နေရန်သူဖြစ်လိုက်မယ်ဒါကျွန်တော်တို့ခံယူချက်ပဲလူမျိုးတွေဘာသာတွေစိတ်ဝင်စားဘူးနော်စိတ်ဝင်စားတာကိုယ့်ဘက်နဲ့တူဘက်ပဲရန်သူဘက်ကနေရကောင်ဆိုဆော်မှာပဲနော်ညီကိုအရင်ဖြစ်နေပါစေမောင်နှမအရင်ဖြစ်နေပါစေနေရန်သူနဲ့ပေါင်းရင်နေရန်သူပဲနေကိုမထားဘူးအေးတသိန်းဖြစ်နေပါစေဘာကိုယ်မှမတော်သားမဆက်တဲ့လူဖြစ်နေပါစေကိုနဲ့တော်နိုင်ရေးမှာတော့တစ္ဆာရှိရှိပါဝင်နေအဲ့မိတ်ဆွေကောင်းပဲကျွန်တော်တို့ခံယူချက်ကဒါပဲဟုတ်တယ်မလားဒါကိုစီးနေတဲ့ဟိုဟာဘာပြောချင်လဲအခုလက်ရှိကျွန်တော်မြန်မာနိုင်ငံမှာဟိုလည်းသူစစ်ကွေးစုဆောင်ရေးပေါ့ဟုတ်လားစစ်ကွေးစုဆောင်ရေးအခုဒီနိုင်ငံလေးဟိုမှာဟိုနေရဘာဘာရုဆာဟိုနေရလာတိုက်တယ်ဟုတ်လားဒါပေမဲ့သူများနိုင်ငံသားတွေကြတော့အတိုက်ရတာဟိုပြည်သူတွေပူးပေါင်းပြီးတော့တခါဝင်လို့ပြန်တိုက်တယ်စိတ်ပါလောက်တဲ့သူများတယ်စိတ်ပါစရာဘူးပေါင်းနာမှာနိုင်ငံသူများနိုင်ငံရောက်နေတာအောင်ပြန်လာကြတယ်အခုကျွန်တော်နိုင်ငံမှာအခုရွာတရားမှာတဲ့စစ်ခွေးအကောင်30ပေးရမယ်တဲ့အကောင်30ပေးရမယ်ဆိုတော့အချို့လူကြီးကပြောတယ်ပေးစရာမရှိဘူးပေးစရာမရှိရင်40အောက်ကိုအကောင်လုံးပေါ်တာဆွဲမယ်တဲ့ပါဒါအခုမြန်မာနိုင်ငံမှာလက်ရှိဖြစ်ပြနေတာအကျော်ယူဆတာတော့ကျွန်တော်ပြောတော့ဒီစစ်တပ်ရဲ့ကျေးဇူးမူးလို့တော့ရှူစရာမရှိကြတဲ့ဟာဘယ်ပြည်သူကခွေးအဖြစ်ခံမလဲပေါ့အရှင်းရှင်းလေးပဲလေဘယ်ပြည်သူမှခွေးဖြစ်မခံဘူးအဲဒါကြောင့်အခုအဲ့လိုမျိုးအကြက်ကြိုင်လာတာရှိတယ်အဲဒါကြောင့်ကျွန်တော်တို့အခုစီနေနဲ့အဲ့လိုစစ်ခွေးအဖြစ်ကျွန်တော်တို့ပြည်သူကိုဒါဟိုအတင်းဒါစစ်ခွေးဖြစ်ရမယ်ဆိုတဲ့ဟာပေါ့ဟာနော်ဒါအဲမဟုတ်ဘူးလေအဲ့ဒါကရှင်းရှင်းလေးပဲကျွန်တော်တို့သူတို့အကြက်ကြိုင်တာနဲ့ပဲကျွန်တော်တို့ကလက်ခံပေးလိုက်ကြမလားရွာတွေကမှလူကြီးဘယ်လောက်ရှိတယ်စစ်တပ်တရမှလူကြီးဘယ်လောက်ရှိတယ်နော်အခုချိန်ကနောက်အရင်ချိန်လိုလေသူတို့ရှိမှာပဲတနတ်ရှိတယ်ကိုယ့်ရှိမှာတနတ်မရှိတော့တဲ့အချိန်မဟုတ်တော့ဘူးကိုယ့်ရှိမှာလည်းတနတ်ရှိနေပြီစစ်တပ်ထဲကိုမဝင်လို့ပေါ်တာဆွဲမလားဒီရတယ်ဒီရတယ်ဝင်ပါလေလော်လေးပီဒီအက်တွေရှိတယ်လာခဲ့လေပူပေါင်းမယ်အစင်းနဲ့ပဲဟုတ်တယ်မလားနောက်လက်နဲ့ထုံထုံနိုင်ဘူးဆိုတာကျွန်တော်တို့လည်းအားလုံးကော့ကိုလက်နဲ့တွေလုံနိုင်နေပြီအဲ့တော့ဒီကောင်လေးလက်နဲ့အားကိုနဲ့နော်ဒီလူနဲစုကဒါတော့လူများစုကိုချင်းချောက်တာကိုခံစရာဘာအကြောင်းတည်းမှမရှိဘူးနော်ရှင်းရှင်းလေးပဲကျွန်တော်တို့တွေလူညီရင်းလေးဇရွေးနဲ့ဝိုင်းထွက်လာအဲ့ကောင်တွေမျောတယ်အကောင်ပြောတာအကဲဟိုလူမညီတော့လားလူတွေကထိခိုက်မှာကိုကြောက်ကြတယ်နောက်ဆုံးဘာဘလောက်ကြောက်လဲဆိုအကျိုးစီးပွားထိခိုက်မှာကိုကြောက်နော်အများကြီးအများကြီးရှိတယ်လုပ်ငန်းရှိနေဆိုအကျိုးစီးပွားထိခိုက်မှာအရန်ကြောက်လားအိုးအဲ့တော့အဲ့ကောင်တွေအဲ့ဒါကိုအညာကိုင်းတယ်အဲ့တော့စစ်ခွေးဖြစ်နေဝင်ပြီးတော့ကိုဘွားကိုခွေးဖြစ်ခံမလားကျွန်တော်ဆိုရင်တော့အသက်တင်ရသေးပါစေနော်ဒီကောင်တွေလက်အောက်တော့ခွေးတော့မလုပ်ဘူးကိုကိုတာမိုင်းဖုံးကင်ပြီးတော့အဲ့ဒီခွေးခေါင်းဆောင်နဲ့တခါလေပေရသွားလိုက်မယ်တခါလေပြီးဟုတ်တယ်မလားရှင်းရှင်းလေးပဲနောက်ဆုံးရွေးချယ်စရာလမ်းမရှိလို့ရှင့်
Okay, okay. Jom lagi le sih doa bisu dia masih le. Jom bila bidu le, dua dia akan bawa. Dah jono tu dijono amra dah. Dah ini lagi sih yang cawat bawa la, no. Aisy yang cawat le malay dah jono tu mula pernah jalan sih. Jono amra dah pe malay dah jono tu. Lagi jom bila bidu ni aye cuci ni sah kau kan ya sih gue belok. Mau sih gue pusing gue belok sudah. Jom sih yang sih ane. Jom tempat doa macam mana? Mabih biasa ni, jero pun tu lain. Nampak salah biru aja, jom lu. Apa yang salah ni? Cuma dah lirik, wang biru top bangpo. Jom lu. Tapi jauh ni, malu lau orang tahu yang kosi si dia sura, ti si dia lirik. Mui biru. Abi tu dia sama jom lu. Kalau dia buat jenaka, jom lu. Di kerani biru. Dia u pilih apa orang lu? Adi bangku le. Jom lu si malah cang, gue deka. Jom lu tengah daya di ni, mana punya saya yang bawa jauh dia mah, mabar yang gue. Tengah daya gue, hobal lah dia mah. Kubala sih ni mah, dah tinggi ya bu, no, dah jalan. Tambah tu apa? Bayang so, jalan tu di sejauh sini dekai long ni dek sejauh ni sejauh, dah jalan kuyu, pemain dong bu, hala, no, dong lu dek. Ay dong belajar, tinggi dong ya mah, dah jalan junam rada jauh ni gule, junam rada apa mah, mati tinggi ya, dah jalan tambah tu apa? Ada dah, mungkin biasanya cuci ni sampai bale, no, ok, ada jauh, jalan aku ane bilo, sungta bilo mah di lagi usia mah. Okay, bah, jenar eh dinya ngaku ni kan, dinya ucap biasa solo, jenar terselah jual biasa jenar, jenar u yeikha rezo in life juga, yeikha jalan, cuci cuci jalan, angaruh sekali pun gua mampu ulas lo, jenar u sekali u yeikha pun menanjang masih di dek tu, adi tuh memang lo, jenar yeikha pun rumah, di kenyang bine, tenenai dai, adi kat thayne, kat tua bilo pulu yare, niat tak ini tak boleh solo, no jenar u tenai zo, kuni barai, muiji jalan aku, kau mungkin jual biasa dibo, no hormat kini tu kini be. Sekarang itu sekarang mana lalu mana lalu, jenaruh tanya pinen alung bu, ni apa jenaruh cari cari. Ada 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 lalu lo alung nak lese jene, aku lom tu jenaruh langsung main nak le, jenaruh tolu mau, kau main ke tolu mau, jenaruh lawyer nama, wenyan tarik, no pido bahu mian ngasor kau, adi pido le, pambo wenyan taru, jenaruh union beras urut nama ni alung lalu liar, tipe mana le, yang jadu di mana, jenaruh kain jom mikro kain pido be, jenaruh le. Biwa biru ni jauh jimu go, beram apa piat piat amlo bahu, senyap senyap ti ti cajane, lasing larai, siapa tau biru tua biwa me, lo at piat piat si, jono siapa piat lo bo, wibang siapa si piat ba, tapi me pokat tay kay dah soi no le, lekam amu, ho nama, piat bo sah biru am biru long ni dah, bayar loan ni de, acai me piat ba jono tu, dekai lain le, jesus ti biru jono payko ba le, piat siapa si piat ba, jono lo ya man ni lo si ne, wian si wian ba lo, alo, ni dah jangan marah ni, hoga ba. Hoga ba. Ni apa biru dek tu dia macam ni mana yang macam sih dek? Tapi dalam juga rumah dek, kui kai cemah, kengui jawab sih. Jangan lo biru dek, amnya tu, lojena semana di rumah semana dia awal dek semua je lukun ye dek pialai jasi biru. Mere lo sebab tak kuat, amnya tu lom jawab sih lo. Sudah ye nampai di lain dek tu. Ayam le, okay.